Alo nghe, mình là Bảo Khánh Nhã, Kashmika, cô xin mời bạn. Ok, mình là Natria rồi, anh tao rồi, nhà hậu. Ok, chị nào bộ xã để giảm này bọn nó cho nó cao dần nhiều lúc bị thả lại cho nó community đi cả cho chân nào đó cho nó chỉ phải thấy có thay cái scout bọn nó cho nó về có ý của rẻ recommend bị thả quá rồi thì trả tài mấy cho nó về của thì như bên nào bạn xài bọn nó thu thập phiên nó thì artificial intelligence thì machine learning nào vừa rồi thì cho nó thì programming này coding này bọn nó thấy nên bắt đầu việc em đã mà xịt vào quần sao vậy quạt mà lấy vào vậy bây giờ thì cho nó thì lưu ý thay sao luôn sẽ thì ạ bộ bây giờ sau này càng càng phổ thông này mình làm rồi bọn mà này đã sử dụng làm được gì vậy so cô gái thì nị cầu em đã mà chia sẻ cho nó rồi thì nị cầu lý phim nào là việc cho nó việc ra về có dùng bài bằng chế dụng thủ tiết gì ra không bao giờ cho mày mẹ cái là sao mà về cho nó luôn bọn nó thì học cho nó về thì participant sẽ có nó có thể cho mình sẽ bị vào không nhé. Ok, và cho nó biết là cho làm được không nhá? Ok, chào bạn các bạn. Ok. Ủa, bé ngoài, cũng là cho nó mấy giây là cho làm được. Ok, bé ngoài sao thì bé ngoài cho bé. Ủa, alo mình là cho nó, xin mình bài lô khó bài, cho nó, Peong Education Institute so and the manage YouTube ma the AI by no being programming by no allo hari ne ni pinya ne patat pi yo chano di video le lou ni ya bo no di a kha me tin nan ni le chano alo myo a chain ya yin ya de lo myo alo myo phwin ni ya bo no a lo chano ga lo let shi di Korea nai ngan ma bo no Korea nai ngan e Korea le chang ta ka do ma le chang ne lamban sat twe ba ba ya ne patat pi yo di PhD ကိုတက်ရောက်နေပါတယ်ဗောနော်အဲ့တော့အခုလိုမျိုးကျွန်တော်ဖိတ်ကြားပေးရတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ခင်ဗျာဟုတ်ကျွန်တော်ပြောရင်းနဲ့မေးချင်တာရှိလို့ရှင်လဲဒါမှမသိတာရှိလို့ရှင်လဲအချိန်မီကျွန်တော်ရဲ့ email လိပ်စာကိုဆက်သွယ်ပြီးတော့မေးမြန်းနိုင်ပါတယ်ခင်ဗျာဟုတ် Hello okay ကျွန်တော် line ကြနေရတဲ့ connection ဖြစ်နေ sorry ပါဟုတ်ကဲ့ရပါရပါဟုတ် okay ပါရကျွန်တော်မေးဆက်တာတော့ပြီးသွားပါပြီခင်ဗျာဟုတ် okay ပါကောကျေးဇူးပါခင်ဗျာကျွန်တော်တို့လဲဟိုပါလေတလဆာရဲ့ကိုယ့်ရဲ့ဒီဟိုပါတော့ channel တွေနောက်ပြီးတော့ပေးကျွန်တော်တို့ပြလို့ရတဲ့ information တွေကိုယ့်စီ reach out လုပ်လို့ရတဲ့ link တွေလည်းပို့ပေးပါဦးခင်ဗျာเนาะโอเคအခုချက်ချင်းပို့ပေးရမှာလားမသိခင်ဗျာအားမဟုတ်ခင်ဗျာကျွန်တော်ပေးထားလို့ရပါတယ်ပြီးရဲ့အခါကျမှကျွန်တော်တို့ဟုတ်ကဲ့ channel မှာဟုတ်ပြန် share ပေးရပါဦးခင်ဗျာဖြစ်ပါကျွန်တော်โอเคပေးရပါမယ်ဟုတ်ဟုတ်ကျေးဇူးပါဗျာ line ဒီနေ့ကျမှတိတ်တိတ်ဆန်ဆန်ဘာဖြစ်နေမှန်းမသိ connection ဖြစ်နေတက်ပါတယ်ဟုတ်โอเค sorry ครับครับถ้าสมมุติว่าเราดุติยะมีโกอนิเนี่ยป่ะเนาะเราที่เราเมียนมาตลอดๆมาอนิเนี่ยป่ะลงแค่ตะนิด maybe ตะนิด2นิดกาลาด้วยมาป่ะเนาะเราที่ AI ဆိုပြီးတွေ့ရများတာပဲเราที่ပြည်တွင်းကကွန်ပျူတာသင်တန်းเจ้าနေရာလဲအဲ့လိုမျိုးဒီသူတို့ရဲ့ course ကြီးထဲမှာအဲ့လို AI နဲ့ပတ်သက်ပြီးတော့ထည့်တင်တာတွေတွေ့လာတတ်တယ်တွေ့လာရရှိပါတယ်ပေါ့နော်။နောက်ကျွန်တော်တို့ဒီ social media ဆက်တော့များများမှာလည်းဒီ artificial intelligence AI ဆိုတဲ့စကားလုံးကနည်းနည်းတွေ့တာများလာတယ်ပေါ့ခင်ဗျ။အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ AI ဆိုတာကအဓိကဘာကိုခေါ်တာလဲပေါ့နော်။ AI ရဲ့အထိပ္ပယ်လေးကိုနည်းနည်းရှင်းလင်းပြပြပေးပါအောင်ခင်ဗျ။ဟုတ်ကဲ့ကျွန်တော်မှတ်မိတော့အဓိကကချက် GPT ပေါ်လာပြီးနောက်ပိုင်းမှာပို့ပြီးတော့ဒီကျွန်တော်တို့မြန်မာနိုင်ငံသူတွေ AI ဆိုပြီးတော့ပို့ပြီးတော့ဟိုဟာဖြစ်လာကြမှတင်တယ်အသုံးများလာကြမှတင်တယ်ဒီတိုင်းအဲ့မဲ့ဟိုကျွန်တော်တို့တကယ်တမ်းတော့ဒီ AI တခြားဘာမှမဟုတ်ကျွန်တော်နေ့စဉ်ဘဝမှာနေတိုင်းအဲ့လိုမျိုးအသုံးပြုနေခဲ့တဲ့အရာပဲဟိုအရင်တည်းကဥပမာအနေနဲ့ပြောရင်ကျွန်တော်တို့တုံးတဲ့ Gmail မှာတည်ရမှာ Gmail မှာဆိုလို့ရှင်အရိုးရှင်းဆုံး AI model ဆိုလို့ရှင် Gmail မှာသွားကြည့်မယ်ဆိုလို့ရှင်ကျွန်တော်တို့စီဝင်လာတဲ့ email ကဟို spam mail လားဒါမှမဟုတ် spam mail မဟုတ်ဘူးလားဆိုပြီးအဲ့လိုမျိုးခွဲပြတကယ်လို့ spam mail ဆိုလို့ရှင်ဗါလဲကျွန်တော်တို့ဟို spam folder တွေမှာတက်တက်ဝင်သွားပြီးတော့ကျွန်တော်တို့ချက်ချင်းမမြင်ရဘူးဗျာတချို့အဲ့လိုမျိုးဟိုကြီးညာတဲ့ဟာတွေပေါ့နော်ကြီးညာတဲ့အဲ့လိုမျိုးဟာတွေအဲ့လိုမျိုးဒီတက်လောက်တဲ့
နီလန်းနေရနေစပြီးတော့တော့အခုနောက်ပိုင်းဆိုလို့ရှိရင်ဗါလဲ self driving car အဲ့လိုမျိုးလူမောင်းသူမဲ့ရှင်တို့တော့ပြီးလို့ရှိရင်ဟို ChatGPT တို့ဘာလို့အစုံမဲပေါ့နော်အမတကယ်တော့အများကြီး iPhone မှာဆိုလို့ရှိရင်ဒီ Siri တို့ဘာလို့အဲ့လိုမျိုးခေါင်းလေးအရန်ကိုစုံစုံလင်လင်နဲ့ပုံများလာပေါ့နော် AI ကအဲ့တော့တခြားမဟုတ်တကယ်ကကိုယ်ဘဝနေစဉ်ဘဝမှာအဲ့လိုမျိုးတွေ့ကြုံနေရတဲ့အရာအဲ့တော့အဲ့ဒါကိုကျွန်တော်တို့တကယ်တော့ဘာသာပြန်ကြည့်မယ်ဆိုလို့ရှိရင် AI ဆိုရတာတကယ်ကဘာမှညံရီတုပဲပေါ့နော်သူရဲ့အတိတ်ပဲကနည်းနည်းအဲ့လိုမျိုးခြုံပြီးတော့အဲ့လိုမျိုးပြောထားတဲ့ပုံစံလိုမျိုး AI ဆိုတာဒီတိုင်းဟိုကွန်ပျူတာတစ်ခုခုဒါမှမဟုတ်စက်ပစ္စည်းတစ်ခုခုကအဲ့လိုမျိုးဒီညံရင်တုဆိုတာဘာပြောရလဲဆိုရင်လူသားတွေရဲ့အစာအဲ့လိုမျိုးဟိုလူသားတွေအစာဆုံးဖြတ်ချက်တစ်ခုခုကိုချပေးနိုင်တဲ့အဲ့လိုမျိုးအစွမ်းပေါ့နော်အဲ့လိုမျိုးအရာတစ်ခုရှိရဲဆိုလို့ရှိရင်ဒါကို AI ဆိုပြီးကျွန်တော်တို့ကဟိုအလွယ်တကူခြုံပြီးတော့ခေါ်လို့ရတယ်ပေါ့နော်အာအခုနောက်ပိုင်းဆိုလို့ရှိရင်ဒီ AI နဲ့ပတ်သက်ပြီးဒီလို policy တွေဘာတွေလဲအဲ့လိုမျိုးချလာတာတွေဘာတွေလဲရှိရဲဥပဒေတွေဘာတွေလဲအဲ့လိုမျိုးကောင်းနေအကုန်လုံးလဲဒီ AI ဆိုရဲ네ပယ်ထဲမှာကျွန်တော်တို့အဲ့လိုမျိုးပြစ်ထည့်ရလို့ရတယ်ပေါ့နော်အဲ့တော့အခုကျွန်တော်တို့အဓိကကျွန်တော်တို့ဟိုအဓိကပြောရမယ့်အကြောင်းအရာဘာလဲဆိုလို့ရှိရင်ဒီနေ့ရောဒီနေ့ကိုကျွန်တော်အဓိကပြောရမယ့်အကြောင်းအရာပေါ့နော်ပြီးလို့ရှိရင်ဟိုကျွန်တော်လက်ရှိဟိုဘယ်အွန်းမှာကျွန်တော် YouTube မှာဗီဒီယိုတွေလုပ်နေတဲ့ဟာမာကြီးဘာကြီးလဲအဓိကပြောရတဲ့အကြောင်းအရာအဲ့ဒါထပ်တစ်ဆင့်တိုးပြီးတော့ machine learning ဆိုတဲ့ဒီ ML ပေါ့နော်အတူကောက်မှာနော်ဒီ set တွေအဲ့လိုသင်ယူလေ့လာခြင်းဆိုတဲ့အတိတ်ပဲရတဲ့ဟာအဲ့ဒီကောင်ရဲ့အတိတ်ပဲကိုကျွန်တော်ကအဓိကပို့ပြီးတော့သိရဖို့လိုအပ်တာပေါ့နော်ကျွန်တော်မြန်မာနိုင်ငံသူတွေကကျွန်တော်အဓိက AI ကိုသိတယ်သူနောက်က machine learning ဆိုတာဘာလဲဆိုတာအလောက်ကြီးမသိဘူးရော machine learning ဆိုတာလေတကယ်ကျရင်ရိုးရှင်းတယ်ခုနကအဲ့လိုမျိုးစက်ပစ္စည်းတစ်ခုခု computer တစ်ခုခုဟာအာအဲ့လိုညံရီတုပေါ့နော်အဲ့လိုမျိုးရလာဖို့ဆိုလို့ရှိရင်တကယ်တမ်းဒီအဲ့လိုညံရီတုရလာဖို့ကတကယ်ကျမိုးပေါ်ကရကြလာတာမဟုတ်ဘူးလေတကယ်ကျအဲ့လိုမျိုးဖြစ်လာအောင်လေလူတွေကကူပေးရတာအဲ့လိုလူတွေကဖန်တီးပေးရတာပေါ့နော်အဲ့တော့အဲ့လိုမျိုးစက်ပစ္စည်းတစ်ခုခုညံရီတုရှိလာအောင်လုပ်တဲ့နီးလန်းနေနီးစနစ်တွေတက်ကနစ်တွေကိုကျွန်တော်တွေကဘာလို့ပြောခုနတခုကြံရင် model တွေပေါ့နော်အာအဲ့လိုမျိုးနီးလန်းနေကိုကျွန်တော်တွေကဘာလို့ခေါ်လဲဆိုရင်ခုန machine learning နေဆိုပြီးတော့ခေါ်တယ်machine learning machine learning model အဲ့လိုမျိုးအနေနဲ့ကျွန်တော်တို့ကခေါ်တယ်အဓိကရိုးရှင်းလေးတဲ့ AI ဆိုတာဒီညံရီတုဆိုတဲ့ဝေါ်ဟာရဖြစ်ပြီးတော့ပစ္စည်းတစ်ခုကိုစက်ပစ္စည်းတစ်ခုကညံရီတုရှိလာဖို့ဆိုရင်ဘာလိုအပ်လဲ machine learning model တွေလိုအပ်တယ်အဲ့လိုမျိုးအနေနဲ့ကျွန်တော်တို့တည်ထားဖို့လိုအပ်တယ်ပေါ့နော်အဲ့တော့အခုဒီနေ့ကျွန်တော်တို့ပြောချင်တဲ့အကြောင်းအရာလည်းတကယ်တမ်းအဲ့ဒါဘာလဲဆိုလို့ရှိရင်ဒီအာအဲ့ဒီ AI ကနောက်ွယ်မှာဘလို့အလုပ်လုပ်နေလဲပေါ့နော်ပြောမယ်အဲ့ machine learning ဘိုင်းပေါ့နော်အဲ့ machine learning model တွေဘလို့အလုပ်လုပ်နေလဲဆိုတာကိုကျွန်တော်တို့ကျွန်တော်အဓိကထားပြီးတော့ဟိုပြောချင်တယ်ပေါ့နော် okay အဲ့တော့အာခုန AI ဆိုတာဘာလဲဆိုတဲ့ဟာနဲ့ပတ်သက်ပြီးကျွန်တော်ပြောပြရင်နော်အဲ့ဆိုရင်အာဆိုရင်ခုနမေးတဲ့မေးခွန်းကအဲ့ဒါလားမသိဘူးကျွန်တော်ဖြေလိုက်တာနဲ့ဟိုငြေးလာမသိဘူးတခြားဟောတခြားမေးဖို့မေးလို့ရမှာတင်တယ်အဲ့ဒါဆိုလို့ရှင်အာဟုတ်ကဲ့ပါကိုဟောပေါ့အာကျွန်တော်တို့ကဒီ artificial intelligence AI ဒီကျွန်တော်တို့ဒီတုထပ်ပို့ပြီးတော့အာနည်းနည်းရခေါ်မှာပေါ့နော်ပို့ပြီးတော့အသေးစိတ်ကြားတဲ့ machine learning ဆိုလည်းရှိသေးတယ်ဆိုတော့ကျွန်တော်တို့အာကျွန်တော်ဒီညမှာဖြည့်ပြီးတော့သိကျင်တာလေးကကျွန်တော်တို့ဒီ AI နဲ့ machine learning တွေပေါ့နော်အခုအနေနဲ့ပဲဖြစ်ပေါ့နော်ဒါမှမဟုတ်တခြားchannel public အတွက်ပဲဖြစ်ပေါ့နော်ဒီ AI နဲ့ machine learning ကိုကိုကကိုဒီကိုရဲ့အဓိကပထမဆုံးပေါ့နော် first specialized ခေါ်မှာပေါ့အဲ့လိုမျိုးဒီဟာကိုအဓိကလိလာရင်းနဲ့တစ်ဆင့်ပေါ့နော်အသုံးချသူ့ပြန်ပြီးတော့တခြားနေရာတွေမှာအသုံးချတာမျိုးလုပ်ခဲ့တာလောက်တာမျိုးနေပေါ့เนาะအော်တခြားပညာရဲ့တစ်ခုခုဘာသာရဲ့တစ်ခုခုကိုကိုကထဲထဲဝင်လေ့လာနေရင်အသုံးချနေရင်းနဲ့မှတစ်ဆင့်အဲဒီ AI နဲ့ machine learning တွေကိုဖြည့်ပြီးတော့လေ့လာတာမျိုးပေါ့เนาะအဲ့လိုမျိုးနှစ်ခုခွဲလို့ရနိုင်လားပေါ့เนาะအဲဘေတူမျိုးတစ်ခုအောင်ပြင်မှာပို့ပြီးတော့အသုံးများလေးရှိလဲမသိဘူးခင်ဗျဟုတ်ကဲ့အဓိကကတော့ကျွန်တော်ခုန machine learning အကြောင်းကိုပြောတဲ့အခါမှာနည်းနည်းလေးဟောဖြစ်သွားမှတင်တယ် machine learning ကဘာလဲဆိုလို့ရှင်အဓိကကျွန်တော်တို့ခုနကပြောတဲ့ဒီစက်ပစ္စည်းတစ်ခုခုကအဲ့လိုမျိုး AI ဆိုရင်ဉာဏ်ရည်တုရှိဖို့ဆိုလို့ရှင်ခုန machine learning ကိုတုံးရဆိုပြီးပြောလေအဓိက machine learning ဆိုတာဘာလဲဆိုလို့ရှင်ကျွန်တော်တို့ကဟိုဒီဥပမာအနေနဲ့ပြောမယ်ဆိုရင်ကျွန်တော်တို့ရဲ့
ဒီ machine learning model လေးတစ်ခုရှိရယ် equation လေးတစ်ခုပေါ့เนาะအဲ့ equation လေးတစ်ခုကဘာလုပ်ပေးတာလဲဆိုလို့ရှိရင်ဥပမာအနေနဲ့ကျွန်တော်ပြောတာပေါ့เนาะအခုယူဆနေရပေါ့အဲ့ဒီ equation လေးကဘာလုပ်တာလဲဆိုလို့ရှိရင်ဒီခွေးလားကြောင်လားအဲ့လိုမျိုးခွဲပြီးတဲ့ဒီ model လေးအစ်စရုပ်တရုပ်ကိုကျွန်တော်တို့ကခွေးပုံလေးပြတယ်ဆိုလို့ရှိရင်အဲ့ model ကဘာအစ်စရုပ်ကဘာပြောပေးမလဲဆိုရင်ဒါခွေးဖြစ်ပါတယ်ဆိုပြီးပြောပေးရဲ့ model လေးဒါမှမဟုတ်ကြောင်ပုံလေးပြကြောင်ပုံလေးပြလိုက်တယ်ဆိုလို့ရှိရင်ဒါကြောင်ဖြစ်ပါတယ်ဆိုတော့အဲ့လိုမျိုးပြောပေးတဲ့ model လေးပေါ့เนาะအော်အဲ့လိုမျိုးဖြစ်လာတယ်အဲ့လိုမျိုးခွေးလားကြောင်လားအဲ့ဆေးရုပ်တရုပ်ကခွဲချနိုင်အောင်လုပ်ဖို့ဆိုလို့ရှိရင်ကျွန်တော်ကတကယ်တမ်းကဘာလုပ်ဖို့လိုရလဲဆိုလို့ရှိရင်ကျွန်တော်ငယ်စဉ်ကလေးဘဝလိုမျိုးပဲအဲ့လိုမျိုးလုံနိုင်မှုဆိုရင်ကျွန်တော်မိဘတွေကဘာလုပ်လဲဒီခွေးပုံလားကြောင်ပုံခွေးပုံနေကြောင်ပုံနေကျွန်တော်တို့အထက်ထက်အခါခါဟိုပြတယ်နော်ဥပမာကျွန်တော်တို့ဟိုငယ်တော့ကာကြီးခါခွေးအဲ့လိုမျိုးမရေးတော့တိတိချာချာအဆင်ပြေအောင်မရေးတက်နိုင်ရင်ဘာလုပ်လဲအဲ့လိုမျိုးစာရွက်မှာလေကာကြီးကိုအဲ့လိုမျိုးအချိန်တရာလောက်အဲ့လိုမျိုးခဏခဏအဲ့လိုမျိုးချရေးရတယ်လေအဲ့လိုမျိုးလေ့လာတယ်လို့မျိုးပဲခုနပြောတဲ့ဒီ machine learning ဆိုတာကလေခုနအဲ့ကျွန်တော်တို့စိတ်ရုပ်တူကိုအဲ့လိုပုံနေဟိုအဲ့လိုမြောက်များစွာကိုကျွန်တော်ပြရတယ်ဆိုပြီးပြောလို့ရတယ်အခုကျွန်တော်ပြောတဲ့အဲ့ပုံနေဘာတွေကိုကျွန်တော်ကဘာလုပ်ခေါ်လဲဆိုရင် data ဆိုပြီးတော့ကျွန်တော်ကပြောလို့ရတယ်အဲ့တော့အဓိက machine learning ဆိုတာကဘာလဲဆိုရင်အဲ့data အမျိုးမျိုး data ပေါင်းမြောက်များစွာအဲ့လိုမျိုးဒီဆက်လေးอ่ะဒီဒီစက်ရုပ်ကခွေးလားကြောင်လားမခွဲခြားနိုင်ခင်မှာသူ့အဲ့ခွေးပုံကြောင်ပုံတိန်းပေါင်းတန်းပေါင်းမြောက်များစွာကိုကျွန်တော်တွေကအဲ့ဒီ model ကိုကျွန်တော်တွေကဒီစက်ရုပ်ကိုကျွန်တော်တွေကပြရတယ်အဲ့လိုမှသာလင်းနောက်ပိုင်းနောက်ဆုံးမှာဒီစက်ရုပ်ကခွေးလားကြောင်လားကိုကျွန်တော်ခွဲနိုင်မယ်အဲ့တော့အခုကျွန်တော်ပြောချင်တာအဓိက machine learning မှာအဓိကလိုအပ်တဲ့အရာဘာလဲဆိုရင် data ပေါ့နော် data နဲ့ပတ်သက်ပြီးတော့လိုအပ်တာအဲ့အဲ့ data ကအဲ့ data အကြောင်းနဲ့ပတ်သက်ပြီးတော့သဘောတရားဘယ်ကလာလဲဆိုလို့ရှင်အထူးသဖြင့်ဒီ machine learning တို့ AI တို့ရဲ့ဟိုအပေါ်မှာဘာရှိလဲဆိုရှင် data science ဆိုပြီးတော့အဲ့လိုမျိုးခေါင်းစဉ်ရှိရယ် data science ဆိုရယ် nepel ရှိရယ်ပေါ့နော်အဲ့ data science ဆိုရယ် nepel ထဲမှာခုန machine learning ဆိုရယ်ခေါင်းကအဲ့လိုမျိုးဝင်နေတာပေါ့နော်အာအဲ့တော့ကျွန်တော်တို့ကဒီခေါင်းကိုလေ့လာဖို့ဆိုလို့ရှင်အဓိကတိတာမဲ့ခေါင်းတွေကဘာတွေလိုအပ်လဲဆိုလို့ရှင် machine learning ကိုလေ့လာဖို့ဆိုလို့ရှင်အဓိကခုန data နဲ့ပတ်သက်ပြီးတော့တည်တည်ချာချာကိုနားလည်ထားရမယ်အဲ့တော့ကျွန်တော်တို့ machine learning နဲ့ပတ်သက်ပြီးတော့ဟိုခုနပြောလေ့လာမယ်ဆိုလို့ရှင်အဓိကအဲ့ data science တို့ data analysis တို့ကျွန်တော်တို့ဟိုတည်တည်ချာချာသဘောပေါက်ပြီးတော့နားလည်ရမယ်အဲ့ data science တို့ data analysis နဲ့တွဲပြီးတော့အခြေခံသင်္ချာတွေဖြစ်တဲ့ linear algebra တို့ပြီးလို့ရှင် calculus တို့အဲ့လိုကောင်းမျိုးတွေပြီးရင် statistics တို့အပြင် probability လို့ခေါ်လို့လို့လဲကျွန်တော်တွေကအခြေခံအဖြစ်နဲ့အဲ့လိုမျိုးနားလည်ထားဖို့လိုအပ်တယ်ပေါ့နော်အာအဲ့လိုမျိုးဟိုဖြစ်ဖို့အတွက်ဆိုရင်ခုနပြောတယ်ကျွန်တော်တို့ဒီ machine learning ကိုလေ့လာမယ်ဆိုလို့ရှိရင်အဓိကက machine learning ဆိုတဲ့အပိုင်းထက်အဲ့ဒီ machine learning ဆိုတဲ့နေရာကိုမရောက်ခင်ရှေ့ကအဲ့ data တွေအကြောင်းနားလည်အောင်လုပ်ထားတယ်ခုန data science တို့ဘာလို့တကယ်တမ်းကြာရင်လိုအပ်တယ်ပေါ့နော်အကျွန်တော်ပြောရတဲ့စကားအင်းနားမအောင်ပတ်နေတာမသိဘူးอ๋อ sorry sorry အဲ့တော့ဟိုအဓိကအနေနဲ့နှစ်မျိုးရှိရလို့ပြောလို့ရတယ် machine learning ကိုကျွန်တော်တို့တွေအခုလေ့လာခြင်းနဲ့ဆိုလို့ရနှစ်မျိုးရှိရပထမတစ်မျိုးကကြာဘာလဲဆိုရင်အဲ့လိုမျိုး data science တယောက်အနေနဲ့ data analysis လုပ်တဲ့လူတယောက်အနေနဲ့ကျွန်တော်တို့တွေလေ့လာတဲ့သဘောမျိုးရှိလိမ့်မယ်အဲ့ကောင်ငါကြတော့ဟိုဘာလို့အဲ့လေဆိုလို့ရှိရင်ကျွန်တော်ဆိုလို့ရှိရင်အခုဟို machine learning ဘက်ကိုတီးတိုင်သွားတဲ့သူမဟုတ်ဘူးကျွန်တော်လုပ်တဲ့သူသေးသနာတွေဘာတွေကဘာတွေလုပ်လဲဆိုလို့ရှင်ဒီလေရင်နဲ့ပတ်သက်ပြီးရောပေါ့နော်လေချောင်းနဲ့ပတ်သက်ပြီးရောမိုးလေဝသတို့ဘောင်းနေနဲ့ပတ်သက်ပြီးရောအဲ့လိုမျိုးလုပ်တယ်အဲ့တော့အဲ့ဒီကျွန်တော်ရဲ့ဒီ professional ဒီ major မှာခုန machine learning ကို machine learning ကိုကျွန်တော်ယူချပြီးဟိုယူလာပြီးတော့အသုံးချလိုက်တာเนาะအဲ့လိုမျိုးပဲကျွန်တော်နီးသူလိုမျိုးပဲတခြားဒီကဟို crypto လုပ်တဲ့အကိုကြီးဆိုလို့ရှင်ဒီ cryptoရဲ့သဘောတရားကိုခုန machine learning model ကိုယူလာပြီးတော့လာပေါင်းပြီးတော့တစ်ခုခုထွင်လို့ရတယ်နော်ဥပမာဆေးပညာမှာဆိုလို့ရှိရင်လည်းဘာရှိမလဲဆေးဘက်သွားတဲ့သူတွေဆိုလို့ရှိရင်ဆေးနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးသိဟိုသူတင်နာလုပ်တဲ့သူတွေဆိုလို့ရှိရင်ဥပမာဟိုကျွန်တော် X-ray ပုံလေးတစ်ခုရှိရဆိုလို့ရှိရင်အဲ့ X-ray ပုံကိုကြည့်ပြီးတော့ဒီလူနာကင်ဆာရှိလားမရှိလားအဲ့လိုမျိုးခွဲပြီးတဲ့ဟိုအဲ့လိုမျိုးလုပ်ဖို့အတွက်ဆိုလို့ရှိရင်အဲ့လူကဆေးပညာနဲ့ပတ်သက်ပြီးတော့တည်တည်ချာချာနားလည်ထားဖို့လိုအပ်တယ်အဲ့လူကဆရာဝန်ဖြစ်ဖို့ဒါမှမဟုတ်ရှင်အဲ့ဘက်နီးပညာဘက်ကိုတည်ချာနားလည်ဖို့လိုအပ်တယ်ခုနကျွန်တော်လိုမျိုးပဲဒီလေချောင်းနဲ့ပတ်သက်ပြီးတော့လုပ်မယ်ဆိုရင်ဟိုလေချောင်းနဲ့ပတ်သက်ပြီးတော့မိုးလေဝသနဲ့ပတ်သက်ပြီးတော့ဒီတေချတာနားလေဖို့လိုတယ်အဲ့ဒီဟာအောင်မှာ machine learning ပေါင်းလိုက်တာအဲ့လိုမျိုးသွားမဲ့လူအကြတော့အရင် machine learning နဲ့ပတ်သက်ပြီးတော့ဟိုအဲ့လောက်ကြီးဟိုနားလေစရာ
ဘယ်လိုလုံးဝနည်းနည်းနော်နော်ကြီးထိနားလဲစရာတော့မလိုပေါ့နော်အဲ့အဲ့ဒါကြောင့်ကျွန်တော်တို့ major alike กว่าပြီးတော့အသုံးချတဲ့ machine learning ကိုအသုံးချရတာပြောရမယ်ဆိုရင် apply machine learning ပေါ့နော်အသုံးချ machine learning ပညာရဲ့လို့ကျွန်တော်ပြောလို့ရတာပေါ့နော်အဲ့တော့နောက်တစ်ခုကဘာလဲဆိုလို့ရှိရင်သူကမှနည်းနည်းပို့ပြီးတော့နဲ့နော်တဲ့ကောင်ပေါ့နော်ပြောရမယ်ဆိုအဲ့ကောင်ကဘာလဲဆိုလို့ရှိရင်ဒီ model တွေကိုအစ်စ်အဲ့လိုမျိုးဖန်တီးတာနော် machine learning model တွေဘလို့ machine learning ကအခုချိန်ထိကိုအရင်ယူ machine learning ဆိုတာကောင်ကအခုထိကို AI နဲ့ machine learning လို့ဆိုတာအခုထိကိုအရင်ကိုဟိုအရင်တိုးတက်လာတဲ့အထဲမှာမပါသေးဘူးအခုနောက်ပိုင်းမှသာအရင်အဲ့လိုမျိုးတိုးတက်လာအခုကျွန်တော်တို့သုံးတဲ့ဒီ ChatGPT မှာပါတဲ့ဒီ GPT ဆိုတဲ့အထဲမှာပါတဲ့ T ဆိုတဲ့ကောင်ကပါစဉ် Transformer Model ပေါ့နော်အဲ့ကောင်သူတည်တနာလုတ်ပြီးတော့စာတန်းထွက်လာတဲ့ဟာ2019မှာထွက်လာပြီးတော့ ChatGPT က2022လောက်မှာထွက်လာတယ်အဲ့လိုမျိုးပဲတခြား Model တွေလည်းအဲ့လိုမျိုးအစ်စ်အဲ့လိုမျိုးဟိုပေါက်ဖွားလာတယ်ပေါ့နော်အဲ့လို model အစ်စ်ပေါက်ဖွားလာအောင်လုပ်တဲ့သူတွေကမှတကယ်ပါလဲဆိုလို့ရှိရင်အဲ့ machine learning ကိုလုံးဝ AI နဲ့ machine learning ဘက်ကိုလုံးဝဟို major ပေါ့နော်အဲ့ level ကို specialize လုပ်ထားတဲ့သူတွေပေါ့နော်အဲ့တော့အဲ့လို specialize လုပ်ထားတဲ့သူတွေကကြာတော့လုံးဝအတွင်းထဲမှာလုံးဝတွက်ချက်တာတွေရောပြီးလို့ရှိရင်ဟို model ကောင်းအောင်ဘယ်လိုလုပ်ကမယ်တွေရောအဲ့သဘောတရားအစ်စ်ကတက်တက်ပေါ့နော်အဲ့လို့ကျွန်တော်ပြောလို့မျိုးခုနလိုမျိုးနှစ်ပိုင်းပိုင်းလို့ရတယ်ပေါ့နော်data science data analysis ဘက်နဲ့တွားတဲ့သူနဲ့ခုန machine learning ဘက်ကိုတီးတဲ့အဲ့လိုမျိုးတွားတဲ့သူနဲ့အဲ့လိုမျိုးအနေနဲ့ဟိုခွဲခြားလို့ရတယ်ပေါ့နော်ဟုတ်ကျွန်တော်ဖြေရဲ့အဖြေကဟုတ်အစဉ်ပြေးလာမသိဘူးမသိရဟို machine လာရှင်ပြောလို့ရပါခင်ဗျဟုတ်ကဲကိုကျေးဇူးပါခင်ဗျအခုဖြေချသွားတဲ့ပုံမှာမူတည်ပြီးတော့ပေါ့နော်သုံးသပ်မယ်ဆိုရင်ကျွန်တော်ကဒီ artificial intelligence ဆို machine learning ဆိုတာသူတို့အဓိကကျွန်တော်တို့သုံးနေတာကဟုတ်ဘလို model မျိုးမှာတုံးမလဲဆိုတာကမူတည်မယ်ပေါ့နော်အဲ့တော့သူတို့အသုံးပြုမဲ့ model တစ်ခုထွက်လာမယ်အဲကျွန်တော်ခြံပြောကြည့်ရပါတော့အဲ့တော့ model တစ်ခုထွက်လာပြီးတော့အဲ့ဒီ model ကိုကျွန်တော်ကတုံးတော့မယ်ဆိုရင်အဲ့ဒီ model ကိုအသုံးပြုဖို့အတွက်ကျွန်တော်ကဒီ model အတက်တွေလှောက်ရှားနိုင်မှာ inbox အများကြီးကြိုထည့်ထားဖို့လိုမှာပေါ့နော်ဥပမာဟိုဆက်လာကြောင်းနဲ့ခွေးနဲ့ model မှာလိုမျိုးပဲဥပမာကြောင်းဆိုလဲကြောင်းပုံတင်းတန်းချီပြီးတော့ထည့်ထားမယ်ခွေးပုံကိုလည်းတင်းတန်းချီပြီးထည့်ထားပြီးတော့နောက်ထပ် new input တစ်ခုဝင်လာမယ်ပေါ့နော်အဲ့ input ဒီကြောင်းဖြစ်ခြင်းလည်းဖြစ်မယ်ခွေးဖြစ်ခြင်းလည်းဖြစ်မယ်ဒါကိုကြောင်းလားခွေးလားဆိုတာကိုဒီ set ကိုဒီ program ကို decide လုပ်ခိုင်းတဲ့ decision လုပ်ခိုင်းတဲ့ဟိုမျိုးပေါ့နော်သုံးခုမျိုးပေါ့နော်ဟုတ်ပါတယ်အဲ့လိုမျိုးအဲ့တော့မသိခင်ကကျွန်တော်တို့ကကျွန်တော်ပါเนาะကျွန်တော်က AI solution တအားကြောက်တာ AI ဆိုတအားကြောက်တော့ဘာလို့လဲဆိုတော့ကျွန်တော်ကိုတွေ့တစ်ခုပြောရလို့ရှိရဲ့အဲ့လိုကျွန်တော်အဲ့လိုလေ Facebook group ဘာလို့မှလေအဲ့လို AI နေပိုင်းပါတယ်လို့အဲ့လိုထင်တာအရင်တော့ကလေအဲ့ဘယ်လိုလဲဆိုတော့ကျွန်တော် Facebook တုံးနေနေပဲဖြစ်စေခါလီ Facebook app ကိုမတုံးနေဘူးဒါပေမဲ့ဖုန်းကတော့ကိုဘီနာမှာရှိနေတယ်တုံးနေတယ်ကျွန်တော်တစ်ခုခုပြောလိုက်တယ်ပေါ့နော်ဥပမာငါဖနက်ဝယ်ရအောင်မှာပဲဖနက်ဝယ်ရအောင်မယ်အဲ့လိုပြောလိုက်တယ်ဆိုခဏနေဆိုတော့ Facebook ဖွင့်တဲ့အခါမှာအဲ့လိုဖနက်ကြော်ညာတွေပဲ online shop တွေကဖနက်ရောင်းနေရတယ်အဲ့လိုဖနက်ကြော်ညာတွေပဲအဲ့လိုမျိုးကြုံဘူးတော့ဟာဒါကြီးက AI နေလုပ်နေတာပဲ AI နေကထည့်ထားတာပဲဆိုပြီးတော့ငါပြောနေရအောင်အကုန်လုံး तू ကတိနေရလားဆိုအဲ့လိုမျိုးစိုးရိမ်တာမျိုးရှိရပေါ့နော်အဲ့ဒီအပေါ်မှာကိုအခုအမြင်လေးကိုတစ်ချက်ပြောပြပေးပါဦးဗျတချို့ကတော့စိတ်ထင်တာပေါ့ဟုတ်ဒါပေမဲ့ကိုကအဲ့လိုမျိုး Facebook ရဲ့ဥပမာ search post တို့ဘာလို့မှလေ search မှာအဲ့လိုမျိုးတခုခုနဲ့ပတ်သက်ပြီးတော့ share တာတွေဘာတွေအဲ့လိုမျိုးလုတ်ထားတယ်ဆိုလို့ရှိရင်တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ကြေညာတွေကြော်ညာတွေကိုအဲ့လိုမျိုးတွေးဖို့ကပို့ပြီးတော့ဟိုအခွင့်အရေးများတယ်ပေါ့အဲ့ဒါတွေကတော့ဟို search box အဲ့လို recommendation system ဆိုပြီးတော့ကျွန်တော်တို့ခေါ်တယ်ပေါ့နော်ဟိုဥပမာဟိုရုပ်ရှင်တို့ပေါ့ Netflix တို့ဘာတွေဆိုလို့ရှိရင်လည်းအဲ့လိုပဲကျွန်တော်တို့တခုနဲ့ပတ်သက်ပြီး share တယ်ဆိုလို့ရှိရင်အဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုပို့ပြီးနီးစပ်တဲ့ကောင်တွေကြအဲ့ဒါတွေကတော့ AI ပဲခုနစိတ်ထင်တာနဲ့ပတ်သက်ပြီးတော့မဟုတ်ပေမဲ့လေခုနအဲ့လိုမျိုးအဓိကဟို search box တွေဘိုင်းမှာအဲ့လိုမျိုး share တာတွေနဲ့ပတ်သက်ပြီးတော့ AI ဘိုင်းနေပါတယ်ပေါ့နော်အဲ့ recommendation system တွေကလည်းတကယ်ကြ AI ပဲဟုတ်အဲ့လိုပြောလို့ရတယ်ဟုတ်ကဲ့ပါဟုတ်ကဲ့တင်ပါတယ်ဟုတ်နောက်တစ်ခုပေါ့နော်တကယ်လို့ကျွန်တော်တို့ခုဒီ AI တို့ machine learning တို့ကိုအဓိကသုံးတဲ့နေရာကတော့ကျွန်တော်တို့ data နဲ့ပတ်သက်ပြီးတော့သုံးတာဖြစ်သွားမှာပေါ့နော်data နဲ့ပတ်သက်ပြီးသုံးတာဆိုတော့လဲဟိုဟာပေါ့ကျွန်တော်တို့ဒီအပြင်လောကမှာလဲဒီ business အကြီး corporate level လောက်ဆိုရင်တော့ဟို data ကတအားအရေးကြီးတယ်လို့ထင်ပါတယ်ခင်ဗျဘာလို့ဆိုတော့ဟိုရိုးရိုးတန်းတန်းကုမ္ပဏီအသင်းကြီးစီးပွားရေးလုပ်ငန်း
PC လေးမှာဒါ data မလိုပဲမဲ့ပေါ့နော်။ company ကြီးလာပြီအဲ့လိုဝန်ထမ်းအင်အားများလာပြီပြီးတော့အဲ့လို business က corporate ဆန်လာပြီဆိုတာနဲ့တို့ကဟို decision ချတာတွေ business နဲ့ပတ်သက်ပြီးတော့ planning လုပ်တာတွေအဲ့လိုမျိုး sales နဲ့ပတ်သက်တာတွေ promotion campaign တွေအရာရာအကုန်လုံးကလေဒီကျွန်တော်တို့data ပေါ်မှာ TV company ကြီးတွေကတွားကြတာဆိုတော့ဒီ machine learning တို့artificial intelligence ကိုကျန်းကျန်းကျင်ကျင်သုံးနိုင်တယ်ဆိုလို့ရှိရင်အဲ့လိုဘယ်လိုမျိုးဆက်တာမှမဆိုဝင်ပြီးတော့အဲ့လို data analysis အနေနဲ့ပေါ့နော်လုပ်ဖို့လို့အဆင်ပြေလောက်လားပေါ့ခင်ဗျာအဲ့နောက်ပြီးတော့အဲ့လိုဘို့အဆင်ပြေဖို့အတွက်ကိုပေါ့နော်ကျွန်တော်တို့ဒီအရာတွေကို AI နဲ့ machine learning တွေကိုကိုကကျန်းကျင်ထားခြင်းလဲဆိုကိုစနာပြောသလိုပေါ့ဟိုဟိုတူအချိန်နေမျိုးကစရမလဲပေါ့နော်စပြီးတော့လုပ်တော့မယ်ဆိုလို့ရှိရင်ဘယ်လိုပညာရည်တရားစပြီးတော့လေးလာတင်ကြရမလဲဆိုတာကျွန်တော်ပထမဆုံးခြေလှမ်းပေါ့နော်စတင်တာလေးရတစ်ဆင့်ပြောပြပေးပါဦးညဟုတ်အဓိကတော့ဟုတ်အခုမြန်မာနိုင်ငံမှာတော့ဟိုနောက်ပိုင်းတော့ဘယ်လိုဖြစ်ဟိုဖြစ်လာမှာပါအခုဒီမှာကျွန်တော်တို့ဒီဘက်မှာပဲကိုရီးယားဘက်မှာပဲကြည့်မယ်ဆိုလို့ရှိရင်အခုကုမ္ပဏီတိုင်းက company အသေးဆိုလဲအဲ့လိုပဲအကြီးဆိုလဲ start up တွေကအစားအဲ့လိုပဲအကုန်လုံးကဒီ AI နဲ့ပတ်သက်ပြီးတော့သူတို့ပုံမှန်လုပ်နေတဲ့အရာတွေပေါ့နော်ပုံမှန် traditional အဲ့လိုမျိုးလုပ်နေကြအရာတွေအကုန်လုံးဟိုအဲ data driven အနေနဲ့ကျွန်တော်ပြောမှာ data driven ပေါ့ဒီခေတ်ကဒီခေတ်ကလုံးဝ data driven အဲ့ဘက်ကိုကူပြောင်းမှုအဲ့လိုမျိုးအကုန်လုံးကလှုပ်ဖို့စူးစမ်းလာကြတယ်ဗျာတေးလားအဲ့လိုမျိုးအဲ့တော့ခုနပြောတဲ့ data analysis တို့ data science တို့ခုန AI တို့ကဘာဖြစ်လာလဲဆိုလို့ရှိရင်မဖြစ်မနေအဲ့ဒီ company တိုင်းမှာကအခုနောက်ပိုင်းကဒီမှာဆိုလို့ရှိရင်ဟိုလိုအပ်လာရှာကြတယ်ပေါ့နော်ပြောရမယ်ဆိုလို့ရှိရင်အဲ့လိုမျိုးဖြစ်လာတော့အခုချိန်မှာမဖြစ်မနေလေးလာဒါသင်တဲ့ဘာသာရပ်ကဒီ AI ပဲပေါ့ခုနပြီးတော့ကျွန်တော်တို့ပြောင်းတော့ကျွန်တော်ကိုရီးယားမှာဆိုလို့ရှိရင်အခုနာမည်ကြီးနေတဲ့ဒီတက္ကသိုလ်တွေမှာနာမည်ကြီးနေနာမည်ကြီးလာတဲ့ trend တစ်ခုရှိရပါတော့ department နေအဲ့လိုမျိုးရှိရအဲ့ department ကနှစ်ခုရှိရတစ်ခုကဘာလဲဆိုရင် artificial intelligence နဲ့ပတ်သက်ပြီးတော့အဲ့လိုမျိုး department ဆိုပဲရှိလာအဲ့လိုမျိုး department တွေကိုဘာတွေအောင်လုပ်ပေးလဲဆိုရှင်အစိုးရအဲ့လိုမျိုးထောက်ပံ့ကြေးတွေပေးလာပြီးတော့ scholarship တွေဆိုလို့ရှိရင်လည်းအရင်များတယ်ပြီးလို့ရှိရင်ဒီကျွန်တော်သုတေသနလုပ်တဲ့တွေဆိုရှင် project တွေလည်းအရင်များတယ်အစိုးရချပေးတဲ့အတွက်ကြောင့် project များလာတော့တကယ်လို့သူရိနာလုပ်တဲ့သူကအဲ့ project များတဲ့ဟို lab ပေါ့နော်ပြောရမယ်ဆိုလို့ရှိရင်သူရိနာဌာနတစ်ခုဝင်နေဆိုရှင်ပတ်စံအများကြီးရတယ်ပတ်စံရဖို့အခွင့်အရေးများတယ်ပေါ့နော်တခြား major တွေထက်တခြားပုံမှန်တခြားဟို engineer major တွေ major တွေထက်ပေါ့နော်အဲ့တော့ဘလိုပဲဖြစ်ဒီကောင်ကတော့ဟိုနောက်ပိုင်းမှာဒီဘက်ပဲသွားမှာဟို data driven ဘက်ပဲသွားတော့မှာ company တွေကအဲ့တော့မဖြစ်မနေဒါကတော့တည်ထားဖို့လိုတယ်အဲ့တော့ဘလို့စပြီးတော့လေးလာမယ်လို့ခုနအကိုမေးလိုက်တာထင်တယ်ဟုတ်တယ်မလားအဓိကကခုနကျွန်တော်ပြောလို့ machine learning ဆိုလို့ AI တို့ဆိုတဲ့ကောင်ကဟိုချက်ချင်းအဲ့လိုမျိုးကြီးသူကဖတ်ခနေအဲ့လိုမျိုးပေါက်လာတာမဟုတ်ဘူးထောင်အဲ့လိုမျိုးတခြားဘာသာရပ်တွေအဲ့လိုမျိုးပေါင်းဆက်ပြီးတော့အဲ့လိုမျိုးတဖြည်းဖြည်းနဲ့ဖွင့်ဖြိုးလာတဲ့ကောင်တခြားဘာသာရပ်တွေဆိုတော့ဘယ်ဘာရပ်တွေလဲဆိုလို့ရှိရင်ခုနရှေ့မှာကျွန်တော်နည်းနည်းပြောခဲ့သည်သင်ချာတို့ပြီးရင် statistic တို့ပြီးရင် data analysis တို့ data science တို့ပြီးရင် probability တို့အဲ့လိုကောင်မျိုးရဲ့အဲ့လိုမျိုးပေါင်းပြီးအဲ့လိုဖွဲ့စည်းရတဲ့ကောင်ဖြစ်တဲ့အတွက်ကြောင့်မို့အဲ့လိုကောင်တွေကိုဥပမာပြောမယ်သင်ချာပေါ့နော်သင်ချာစာအုပ်ကြီးတအုပ်လုံးဘာသာရဲ့ဟိုအကုန်လုံးသင်ချာရဲ့နဲ့ပတ်သက်ပြီးအကုန်လုံးနားလည်စရာတော့မလိုဘူးဒါပေမဲ့ဧည့်ထဲမှာ machine learning မှာသုံးတဲ့ခုနပြောကျွန်တော်ပြော linear algebraနော် linear algebra ဆိုတော့ကျွန်တော် matrix တွေဘာတွေနဲ့ဘယ်လိုအလုပ်လုပ်လဲအဲ့လို matrix operation တွေပေါင်းနှုတ်မြောက်စာ matrix တွေဘယ်လိုအလုပ်လုပ်လဲပြီးလို့ရှိရင် calculus မှာပါတယ် calculus မှာတော့မှပဲဟို differentiate လောက်ပဲလိုတာဟို integral ကျွန်တော်ဟို၁၀ရမ်းမှဆိုရင်တင်ရမှာပေါ့နော်ဟို calculus ကဘာရှိလဲဆိုလို့ရှိရင်ဟို differentiation နဲ့ဒီ integration ဆိုပြီးတော့နှစ်မျိုးရှိရဲ့အဲ့ဒီမှာမှ differentiation ဘက်ကိုသူကလိုအပ်တယ်ပေါ့နော်ပြီးလို့ရှိရင်ခုနပြောတဲ့ data တွေကို analysis လုပ်တာနဲ့ပတ်သက်ပြီးတော့အခြေခံနားလည်ဖို့လိုအပ်တယ်ပေါ့နော်အဲ့တော့အဲ့ဒီကောင်လေးတွေကိုအခြေခံသိထားဖို့လိုအပ်တယ်ဟုတ်အဲ့ဒါတွေအရင်နားလည်ဖို့လိုအပ်တယ်ကျွန်တော်တို့အခု YouTube တို့ဘာတွေမှာတခြားနိုင်ငံတကယ်တမ်းကျတော့ဟိုတခြားနိုင်ငံလုပ်ထားတဲ့ video တွေအများကြီးပဲအခုဟို Facebook တွေဘာတွေမှာလည်းတွေ့ဘူးမယ်ထင်တယ်ဟိုကျွန်တော်တို့ဒီမြန်မာပြည်ထဲမှာပဲအဲ့လိုမျိုးတင်ထားတာကြီးလေအဲ့တော့ AI နဲ့ပတ်သက်ပြီးတော့ free class တို့ဒီ Google တို့ဘာ Microsoft တို့တွေကနေပြီးတော့မှပဲ free တင်တာနေပေးရဟာနေရာကြီးရှိရပေါ့နော်ဒါပေမဲ့ပြဿနာဘာလဲဆိုလို့ရှိရင်အဲ့ဒီမှာကြာလုံးဝအခြေခံအကြောင်းဆုံးအဲ့လိုမျိုးအလောက်ကြီးမရှင်းပြအထူးသဖြင့်ခုနတင်ချအခြေခံအကြ
အခြေခံတို့ပြီးလို့ရှိရင်ခုနကဟို statistic တို့ probability တို့အခြေခံတွေအဲ့လိုမျိုးမရှင်းခဲ့ဘူးသူတို့နိုင်ငံတွေအတွက်ကတော့ဟုတ်ရင်ဟုတ်လိမ့်မယ်အခြေခံဟိုအထက်တန်းမှာတော်တော်များများပါကြတယ်ဘာသာရပ်တော်တော်များများဒါပေမဲ့ကျွန်တော်အကြောင်းတော့အခုနောက်ပိုင်းတော့မြန်မာနိုင်ငံပြည်ညာရေးအခြေအနေအရင်မသိကျွန်တော်ပြပရောက်တာနည်းနည်းကြာတော့ကျွန်တော်တော့လုတ်ခဲ့ဟာကျွန်တော်တခုမှဟိုမမတ်မိဘူးပေါ့နော်တင်ချာတို့ဘာတို့တွေကအစားအဲ့လိုမျိုးမမတ်မိတော့ကျွန်တော်အစားအနေပြန်ပြီးတော့ဟိုလေ့လာရတယ်ပေါ့နော်အဲ့တော့ဘလို့ပဲပြအဲ့လိုမျိုးအခြေခံလေးကိုအခြေခံလေးတွေကိုဟိုပိုင်နာဖို့လိုအပ်တယ်အဓိကတင်ချာခုနပြောတဲ့ဟိုအတန်းနေ free class တွေဘာတွေနားလည်ဖို့ဆိုလို့ရှိရင်လေအဓိကခုနပဲတင်ချာတို့ probability ကိုဘာလို့ညာတွေကိုအခြေခံလေးတည်ရဖို့လိုအပ်တယ်အဲ့ဒါတွေကိုတစ်ချက်အရင်ရှာကြည့်ကို10တန်းတုံးကတင်ထားခဲ့တဲ့ဟာတွေကိုတစ်ချက်ပြန်ရှာကြည့်ပြီးတော့ပြန်နှွေးကြည့်ကိုအုံနောက်ထဲမှာပြန်ပြီးတော့နှွေးကြည့်ပြီးတော့မှခုနလိုမျိုးအတန်းတွေကိုအလိုဝင်တက်လို့ရပြီးရင်စာအုပ်တွေပါလေအများကြီးရှိရဲ့ AI နဲ့ပတ်သက်ပြီးတော့အဲ့ဒါဆိုလို့ရှိရင်တော့ကိုယ့်ရဲ့နားလည်မှုတွေကိုပို့ပြီးတော့မြင့်နိုင်မယ်လို့တော့ကျွန်တော်ကအဲ့လိုမျိုးယူဆတယ်ပေါ့နော်အဲ့တော့အဲ့လိုနီလန်းနဲ့ဟိုတင်တာကတော့အကောင်းဆုံးပဲဖြစ်မှာတင်တယ်ဟုတ်ဟုတ်ကဲ့ကျေးဇူးပါခင်ဗျာကျွန်တော်တို့ဒီ AI နဲ့ machine learning တွေကိုစပြီးတော့နားလည်ဖို့ဆိုရင်သူ့မှာသူ့အတွက်အဓိကသုံးရတာ data ဖြစ်တယ်အဲ့တော့ဒီ data တွေကိုအောင်တယ်လုံးနိုင်ဖို့အတွက်လိုအပ်တဲ့အခြေခံသင်္ချာဒီ theory ဘိုင်းတွေကိုကိုယ့်ဘက်ကပြည့်ဝနေဖို့ကြိုးစားနေဖို့လိုတယ်အဲ့ဒါတွေအရင်ဆုံးသင်ရမယ်ပေါ့နော်ကိုဟုတ်ဟုတ်ကဲ့အဲ့လိုဟုတ်ဒီ AI နဲ့ machine learning နဲ့ပတ်သက်ပြီးတော့programming language အနေနဲ့ကောကျွန်တော်တို့ကဟိုဘယ် programming language ကိုတက်မြောက်ထားဖို့လိုလဲကျွန်းကျွန်းချင်းချင်းသုံးတက်နေဖို့လိုလဲပြီးတော့ပြန်ပြီးတော့အသုံးချရလဲပေါ့ခင်ဗျာဟုတ်ဒါအနေနဲ့ပတ်သက်ပြီးတော့လည်းပြောပြပါအောင်ဗျာဟုတ်ကဲ့အခုကျွန်တော်ပြောနေ AI တို့ဘာတွေဆိုတော့ကြာအဓိက computer ပေါ့နော် computer ကိုဘယ်လိုအလုပ်လုပ်ခိုင်းမလဲပေါ့နော်အဲ့တော့ကျွန်တော်ကဘာလိုအပ်လာလဲဆိုလို့ရှိရင်ဒီ computer ကိုကျွန်တော်တို့ကဟို instruction ပေါ့နော်ကွန်ပျူတာအလုပ်ခိုင်းမှုတော့ကွန်ပျူတာနဲ့လူနဲ့ကြာဆက်နွယ်မဲ့အဲ့လိုမျိုးဘာသာစကားတစ်ခုကအဲ့လိုမျိုးလိုအပ်လာအောင်အဲ့တော့အဲ့လိုမျိုးကွန်ပျူတာဘာသာစကားကိုလိုအပ်လာတဲ့အခါမှာကျွန်တော်တို့ကဘာသာစကားကြီးကွန်ပျူတာဘာသာစကားနဲ့ပတ်သက်ပြီးတော့အများကြီးရှိတယ်ပေါ့နော်အဲ့ဒီမှာမှ AI တို့ဘောင်းနဲ့ပတ်သက်ပြီးတော့ data ပြော AI ဆိုတာကဒီ data science data analysis နဲ့ပတ်သက်ပြီးတော့နာမည်အကြီးဆုံးကောင်ကဘာလဲဆိုလို့ရှိရင် Python ပေါ့နော် Python ဆိုတဲ့ဘာသာစကားကအဓိကဟိုအရေးကြီးဆုံးပဲသူကဘာလို့ဟိုဖြစ်တာလဲဆိုလို့ရှင် Python မှာအဓိက machine learning အတွက်ကျွန်တော်တို့ဟိုအလွယ်တကူ machine learning model တွေကိုယူသုံးလို့ရတဲ့ဒီ library ပေါ့နော်ပြောရမယ် library ဆိုတာဘာလဲဆိုလို့ရှင်ဒီကုတ်အစိတ်ပိုင်းနေကျွန်တော်တို့ကိုယ်တိုင်းကာကြီးခါကိုရနေအဲ့လိုရေးစရာမလိုပဲနေတခြားအဲ့လိုအပြင်ပကုမ္ပဏီတခြားအဲ့လိုပြင်ပနာမည်ကြီးကုမ္ပဏီတွေပေါ့နော်ပြောရမယ် Google လို့ဘာလို့ရောမှာပဲအဲ့လိုမျိုးရေးရတဲ့ကုတ်အစိတ်ပိုင်းနေရှိတယ်အကောင့်တွေကိုကျွန်တော်တို့တွေကယူလာပြီးတော့ကိုယ့်ရဲ့ဟို specialized major မှာယူသုံးရုံပဲเนาะအဲ့တော့အဲ့ဒီလိုမျိုးဟာနေပတ်သက်ပြီးတော့ Python ကအရန်များတယ်အဲ့လို library ပြီး community ကလည်းအရန်ကြီးတယ်တခုတကယ်ကျွန်တော်ကဟို error လေးတခုပြဿနာလေးတခုခုပဲဖြစ်ပြီးဆိုတာနေ Google မှာအဲ့ပြဿနာလေးကိုရှာပြီးတော့ရိုက်ကြည့်လိုက်လို့ရှင်အဲ့ဒါနေပတ်သက်ပြီးတော့ဆွေးနွေးထားတဲ့လူပေါင်းမြောက်များဆိုတာအဲ့လိုမျိုးရှိတယ်เนาะအဓိကအဲ့တော့ပြောချင်တာကတော့ Python ကဟို community ကအရန်ကြီးတယ်ပြီးလို့ရှင်ခုနပြောတဲ့ဟို library တွေပါတယ် resource ပေါ့နော်ပြောမယ်အဲ့လိုကောင်တွေကလည်းအရန်များတယ်အခုနောက်ပိုင်းစာအုပ်တွေပါတယ်ဘယ်လိုပဲဖြစ်ဖတ်မယ်လို့ပါတယ် machine learning ပတ်သက်ပြီးစာအုပ်တွေဖတ်မယ် data analysis ဆို data science လို့ပါတော့ ਨੇ ပတ်သက်ပြီးစာအုပ်တွေဖတ်မယ်ဆိုလို့ရှိရင်အကုန် tutorial တွေအဲ့ဒီမှာပါတယ် tutorial အကုန်လုံးကလည်း python နဲ့ပဲလုပ်ထားတဲ့ကောင်တွေကြီးပဲပြီးနောက်တစ်ခုအရေးကြီးက python ဘာလို့အသုံးချလဲဆိုရင်နောက်ထပ်အကြောင်းပြချက်တစ်ခုကပါဆိုရင် python ဘာသာစကားကဟို high level programming language ဖြစ်တယ်ကျွန်တော် programming ဘာသာစကားမှာ low level ကနေရနေပြီးတော့အဲ့လို high level အထိအဲ့လိုမျိုးရှိရဆိုလို့ရှင် low level အထိကိုရောက်သွားပြီဆိုလို့ရှင်ဘာလဲဆိုရင်ဒီ computer ကုတ်ကိုပို့ပြီးတော့ကျွန်တော်ရေးရတဲ့ကုတ်ကိုပို့ပြီးတော့နားလည်ဖို့အလွယ်ဆုံးဖြစ်သွားလိမ့်မယ် computer ကနားလည်ရအလွယ်ဆုံးဆိုတာဘာပြောရလဲဆိုရင်ဘာသာစကားတစ်ခုခုက3ရားနဲ့တင်တယ် computer ကနားလည်ရတကယ်ကြနောက်ဆုံးကျတော့ computer ကနားလည်ရကျွန်တော် CPU ကနားလည်ရပါဘောနော်ဘာလဲဆိုရင်3ရားနဲ့တက်ပဲနားလည်ရဒါပေမဲ့လူတွေကကျတော့3ရားတက်အနေနဲ့အဲ့လိုမျိုးရိုက်လို့မရအောင်လေတကယ်နားမလဲဘူးအလောက်ကြီးအဲလူတွေ ਨੇ အနီးဆက်ဆုံးအဲ့လိုမျိုးဖြစ်တဲ့ဘာသာစကားကဒီ Python programming ဘာသာစကားဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့က Python ကလူနားလေပို့ပြီးတော့လွယ်နိုင်တယ် high level ဖြစ်တဲ့အခါကျတော့တော့ Python ဘာသာစကားကကုတ်တင်ကျွန်တော်ရေးတဲ့အခါမှာလုံးဝဟိုပုံမှန်နော်ဟိုပြင်ပဘာသာစကားအင်္ဂလိပ်ဘာသာစကားမှာတုံးတဲ့အဲ့လိုမျိုး in တို့ for တို့ print တို့လုံးဝအဲ့လိုမျိုးရိုးတန်းတဲ့ဘာသာစကားလိုမျိုးပဲအဲ့တော့ပြောချင်တာအဲ့
ကျွန်တော်အဲ့လိုမျိုးကောင်ဘာလို့ခေါ်လဲ syntax grammar လွယ်လို့ပြောလို့ရတယ်ပေါ့နော်ဝါကျတိဆောက်ပုံအရင်လွယ်အဲ့တော့အဲ့လိုမျိုးဟာအကြောင်းပြချက်3ခုလောက်နေပေါ့နော်ကျွန်တော်ဟို python ကိုရွေးကြရဲဆိုပြီးအဲ့လိုမျိုးပြောချင်တာပေါ့နော်ဟုတ်ဟုတ်ကဲ့ပါကျေးဇူးပါဗျဆိုတော့ကျွန်တော်တို့ဒီဟိုပါပေါ့နော် AI နေ machine learning နေလို့ဖို့ဆိုလို့ရှိရင် python လိုမျိုး programming language တစ်ခုခုကိုနားလည်တချမ်းပို့ရလဲအာအော်ဘယ်လိုကြောက်မလဲ essential ဖြစ်တာပေါ့နော် option နဲ့ခေါ်ဘူးပေါ့အာတိကိုတိရမှာတုံးတန်တုံးလို့ရမှာပေါ့ဟုတ်လားဒါမို့ကျွန်တော်ပြောချင်တာဒီလိုပေါ့နော်။ကွာဒီ AI နဲ့ machine learning လို့သုံးချင်တယ်။အာတင်ချာပြီးပါပြီတည်ပြီးဒါပေမဲ့ programming language မတည်ပဲနဲ့အဲ့လိုကျွန်တော်တို့ကကြော်ွားလို့ရလား။အဲ့လိုလေးတည်ချင်တာပြန်။ကြော်သုံးမရဘူး။မရပါဘူး။လုံးဝအယူရှင်းဆုံး model လေးလောက်ဆိုလို့ရှိရင်တော့ရရင်ရမယ်။လက်နဲ့ချတွက်လို့ရရင်ရမယ်။ကျွန်တော်တို့ဒီဟိုမှာ calculator နဲ့လက်နဲ့အဲ့လိုမျိုးယူပြီးတော့ချတွက်လို့ရရင်ရမယ်။အယူရှင်းဆုံးဥမာဘလို့အယူရှင်းဆုံး model ကိုကျွန်တော်ပြောရလဲဆိုရင်အရင်အယူရှင်းဆုံးပေါ့နော်။ကျွန်တော် model လေးတစ်ခုရှိရယ်ဘာလဲဆိုလို့ရှင်အိမ်စင်းလုံးခန့်မှန်းတဲ့ model သူကဘာနဲ့တွဲနေလဲဆိုလို့ရှင်အိမ်စင်းလုံးကိုခန့်မှန်းနိုင်တာဘာနဲ့ခန့်မှန်းနိုင်လဲဆိုလို့ရှင်ကျွန်တော်တို့အိမ်အရွယ်စားအဲ့တော့အဲ့လိုမျိုးကျွန်တော်အဲ့လိုကောင်မျိုးတွေကျွန်တော် variable ဆိုပြီးခေါ်တယ်ပေါ့နော်ခုနကကျွန်တော်တို့ပြောတဲ့ရှေ့မှာပြောတဲ့ model ကကြောင့်ပုံခွေးပုံထည့်လို့ရှင်ခွေးဖြစ်ကြောင်းပြောတယ်အခုကကြောင့်ဘာလဲဆိုလို့ရှင်အိမ်အရွယ်စားကိုထည့်လို့ရှင်အိမ်စင်းလုံးကိုထုတ်ပေးတယ်အဲ့လိုမျိုးအရန်ရိုးရှင်းတဲ့ model data ကလည်းဘယ်နှခုမှမရှိဘူး data ကလည်းအဲ့လိုမျိုးအခု20အခု30အဲ့လောက်ပဲရှိရဆိုလို့ရှိရင်တော့ကျွန်တော်တို့လက်နဲ့ချတွက်လို့ရရင်ရတယ်နော်ဒါပေမဲ့လည်းဘယ်လိုပဲဖြစ်ဖြစ်ဟိုလက်တွေ့ဘဝမှာပြဿနာတွေကအဲ့လောက်အဲ့လိုမျိုးကြီးမရိုးရှင်းဘူးလေအဓိကဟုတ်ပြီးတော့ကျွန်တော်တို့ရဲ့အဓိကဟာလည်းဉာဏ်ရည်တုဆိုကြတဲ့ကလူအနေနဲ့တွက်ချက်ဖို့မဟုတ်ပဲနဲ့ကွန်ပျူတာအနေနဲ့တွက်ချက်ဖို့လောက်တာဆိုတော့ဟုတ်မဖြစ်မနေပေါ့ပြောမယ်ဆိုရင်တရားရိုင်းတော့မဖြစ်မနေလိုအပ်ပါတယ်ဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့တင်ပါရဲ့ဗျအဲ့တော့ကျွန်တော်နောက်တစ်ခုသိချင်တာပေါ့နော်အာကျွန်တော်တို့ဒီလိုအာလိုအပ်တဲ့ဟာတွေပေါ့ကိုယ့်ဘက်ကတက်မြောက်နေပြီအာ Python လည်းကောင်းကောင်းသုံးနိုင်တယ်ပြောရလို့ရှိရင် Python သုံးပြီးတော့လည်းဒီ AI တို့ ML machine learning တို့ကိုအာကိုယ်ကကိုယ့်ရဲ့ model တွေကိုယ့်ရဲ့ project တွေမှာထည့်ပြီးတော့သုံးမှုအထိတက်ကြွမ်းပြီပေါ့နော်ဆိုလို့ရှိရင်ရောဒီကျွန်တော်အပြင်လောကမှာပေါ့နော်ဘယ်လို industry တွေမှာအာဘယ်လိုမျိုးအာခဲ့ပြ opportunities ရှိလဲခင်ဗျာ။ဟုတ်အဓိကကခုနကကျွန်တော်ရှင်းမှာပြောရတယ်လို့ပြောရယ် company တွေမှာဆိုလို့ရှိရင်အဲ့ဒီဒီ machine learning နဲ့ပတ်သက်ပြီးတော့ခန့်တဲ့ဟာတွေကဘာတွေလဲဆိုရင်ခုန data analysis တို့ data science တို့ပေါ့နော်။အာဒါပေမဲ့အခုကျွန်တော်ပြောတဲ့ data ဟို machine learning နဲ့ပတ်သက်ပြီးတော့ပြောရဲဆိုတာဒီ machine learning မဲ့မဟုတ်ဘူးခုနပြော data analysis တို့ data နဲ့ပတ်သက်ပြီးတော့ကျွမ်းကျင်ခြင်းဒီ data ကဘာ data မျိုးစားဖြစ်တယ်ဘာ data နဲ့ဟိုဘယ်လိုမျိုးဒီ data ကိုပြင်ဆင်ပြီးတော့ machine learning model တွေကိုထည့်ရမယ်အဲ့လိုမျိုးတွေကိုသိထားတဲ့ data analysis တို့ data science တို့ပြောတာပါနော် machine learning ပဲမဟုတ်ပဲနဲ့လို့တွဲပြီးတော့အဲ့လိုမျိုးရှိနေတဲ့ကောင်အဲ့တော့အဲ့လိုမျိုးလူမျိုးကြာခုနပြော data analysis တို့ data scientist အနေနဲ့ဒီ company တွေမှာဝင်လို့ရတယ်ဒါပေမဲ့ခုနကပြောလို့မျိုးဟို machine learning ဘက်တီးတန့်အဲ့လိုမျိုးလုပ်တဲ့သူတွေကကြာတော့လေဟို machine learning engineering အဲ့လိုမျိုး AI engineering အနေနဲ့ engineer ပေါ့နော်အဲ့လို model အသစ်တွေအဲ့လိုမျိုးဖန်တီးရတဲ့သူတွေအနေနဲ့လည်းသူတို့အလျောက်အဲ့လိုမျိုး company တွေမှာဘယ်လိုပဲဖြစ်ဖြစ်ဝင်လို့ရရပေါ့နော်ဟို data driven လုပ်နေတဲ့ဒီ company တွေနဲ့ပတ်သက်ပြီးတော့အဲ့လိုနေရာမျိုးမှာအချိန်မီးဟာဝင်လို့ရတယ်အခုနောက်ပိုင်းနိုင်ငံသားမှဆိုလို့ရှိရင်ဒီအလုပ်ကလည်းအရန်ပေါ်တယ် industry တွေကလည်းအရန်ပေါ်တယ်ဘာလို့လဲဆိုရင်တော့ကန့်တက်ထားတာမရှိဘူးဘယ် industry မှာမှဒီ machine learning ကိုသုံးရမယ်ဆိုတာမရှိဘူး industry တိုင်းကဒီကောင်ကိုအသုံးချဖို့ကြိုးစားလာတဲ့အတွက်ကြောင့်မို့ဘယ်မှာပဲဖြစ်ဖြစ်ဒီကောင်ကိုလိုအပ်လာရပေါ့နော်ဟုတ်အဲ့တော့ကျွန်တော်ပြောလို့အပြီးရင်နောက်တစ်ခုကကြာတော့ဒါကြောင့်ကျွန်တော်လှုပ်မျိုးလှူရပေါ့နော်ကိုကတက္ကသိုလ်ဘွဲရပြီးပြီထပ်ပြီးတော့ဟိုထပ်သွားခြင်းတယ်ပြောမယ် master phd ကိုတက်ခြင်းတယ်ဘယ် major ပဲဖြစ်ကိုယ့်ရဲ့ဘယ် major ပဲဖြစ်ဖြစ်သူသေသနာလုပ်တဲ့အခါမှာကျွန်တော်တို့ကဘာလို့လဲဆိုလို့ရှင်ဒီ research methodology ဆိုတဲ့ဒီသဘောတရားပေါ့နော်သူတွေကနာလုတ်တဲ့နီးလန်းနေ methodology အဲ့လိုသူတွေနာလုတ်တဲ့နီးလန်းနေမှာပုံမှန်ရိုးတန်း machine learning ဘက်မရောက်ခင်တော့ဆိုရင်ကျွန်တော်ကရိုးတန်း statistical model ဆိုပြီးတော့ရိုးတန်းပုံမှန်ဟို machine learning မဟုတ်တဲ့ statistical model တွေကိုကျွန်တော်တွေကအသုံးချကြရတယ်ပေါ့နော်ရိုးရှင်းတဲ့အဲ့လို model လေးအဲ့ machine learning ရှိလာတော့အခုနောက်ပိုင်းကျတော့ဒီ machine learning model တွေကိုအသုံးချလို့ရတယ်နော်ခုနကကျွန်တော်ဆိုရင်လက်ရှိဘယ်လိုနေရာမျိုးမှာအသုံးချလဲဆိုလို့ရှိရင်အာကျွန်တော်ကိုရီးယားနိုင်ငံရဲ့လေစိတ်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်ဟိုသုတေသနလုပ်နေတဲ့အခါကျတော့ကျွန်တော်ဘာလုပ်လဲဆိုလို့ရှိရင်
ဒီဂျေဂျူဆိုတဲ့ဒီလေစိတ်မှာเนาะလေရင်အာဂျေဂျူဆိုတဲ့လေစိတ်ရှိရဲ့ပြီးအင်ချုံးဆိုတဲ့လေစိတ်ရှိရဲ့အဲ့လေစိတ်နှစ်ခုကြားထဲမှာဒီလေရင်ပြန်တန်းတဲ့အခါမှာလေရင်ပြန်တန်းချိန်ရှိရဲ့အဲ့ကောင်ကိုကြိုပြီးတော့ခတ်မှန်းနိုင်တဲ့ model လေးတစ်ခုကိုကျွန်တော်ကလှုပ်လိုက်တယ်ဗောနော်အဲ့အဲ့လိုမျိုးလင်းအချိန်ကိုလင်းပြန်တန်းချိန်ကိုခတ်မှန်းမှုဆိုလို့ရှင်ကျွန်တော်ဆိုရင်ဘာလိုအပ်လဲဆိုလို့ရှင်အဲ့ဒီအဓိကမိုးလေဝသနဲ့ပတ်သက်ပြီးတော့ဒီလေရင်လေရဘယ်အရက်ကတိုက်လဲဒီအချိန်မှာဗောနော်ဒီလင်းပြန်တန်းတဲ့အချိန်မှာလေရဘယ်အရက်ကတိုက်လဲပြီးလို့ရှင်လင်းကဘလောက်လေရဘလောက်နှုံးနေတိုက်လဲပြီးမိုးဘလောက်နှုံးနေရွာမလဲအဲ့လိုကောင်မျိုးတွေအကုန်ပြစ်ထည့်ပြီးတော့ခုနကဒီအဖြေကဘာရလဲဆိုလို့ရှင်လင်းဘလောက်လောက်လင်းပြန်တန်းချိန်ကဘလောက်လောက်ကြာမလဲပေါ့နော်အဲ့တော့ကျွန်တော်ရဲ့ခုနပြောတဲ့ဒီလေချောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အသုံးချလိုက်တာเนาะအဲ့တော့သူတင်နာလောက်တဲ့သူတယောက်အနေနဲ့ကျွန်တော်အသုံးချလိုက်တာအဲ့တော့ခုနပြောတဲ့ research ပိုင်းသွားမဲ့သူတွေကလည်းဒီကောင်ကိုမဖြစ်မနေလိုအပ်တယ်เนาะနောက်ပိုင်းဟိုတက္ကသိုလ်မှာအဲ့လိုမျိုးဟိုเนาะကိုကဘွဲလုံရောက်သွားပြီဆိုလို့ရှင်အတန်းနေလဲယူရတာဟိုအဲ့လိုမျိုးယူရတဲ့အတန်းနဲ့မှာပါပါလဲဆိုရင်အခုနောက်ပိုင်းဆိုရင်အဲ့ machine learning အတန်းကလည်းမဖြစ်မနေကိုပါတယ်ဗောနော် research methodology နဲ့အဲ့လိုပေါင်းပြီးတော့အဲ့လိုမျိုးအနေနဲ့လည်းကျွန်တော်တို့အသုံးချကြရတယ်ဗောနော်ဟုတ်ဟုတ်ကဲ့ပါအခုကျေးဇူးပါကျွန်တော်လေးဟိုနမူနာလေးတစ်ခုတော့ကျွန်တော်မေးချင်တယ်ခင်ဗျာအဲ့ဒီဟုတ်ကဲ့ပါဟိုဖြစ်နိုင်ခြင်းရှိမရှိဆိုတာလေးတစ်ချက်ဗောနော်ဝေဖန်ပေးပါဦးကျွန်တော်အခုပြောရခဲ့တဲ့နမူနာမှာဆိုရင်ကျွန်တော်တို့ဒီလေစိတ်နှစ်ခုရှိမယ်ဆိုတော့အဲ့နှစ်ခု direct လေးစိတ်ကနေဟိုဘက်လေးစိတ်ကိုလေရင်သွားတဲ့လေသွားတဲ့ခါမှာကြာနိုင်ကြေပေါ့နော်အဲ့လိုမျိုးခေါ်မှာပေါ့နော်ဟုတ်ကဲ့block duration ကြာမလဲပေါ့နော်ဆိုတော့ပုံမှန်မူတည်ပြီးတော့ဒါတို့ data တွေပုံမှန်မူတည်ပြီးဆုံးဖြတ်တယ်ဆိုတော့ကျွန်တော်တို့ debug crypto ပေါ့နော် cryptocurrency ဘက်မှာကြာတော့ကျွန်တော်တို့ရလေဒီမှာကျွန်တော် trading ရှိရပေါ့နော် trading လုပ်ကြတယ်trading လုပ်ကြရဲဆိုတော့maybe ကျွန်တော် scenario တစ်ခုပြောရလို့ရှင်ကျွန်တော်တရက်စာပေါ့เนาะတရက်စာကျွန်တော် bitcoin ပဲထားပါတော့bitcoin is known ဒီဥမာမနေ့ကကျွန်တော်ကတရက်ကိုတော့မြန်မာအချိန်ဆိုရင်တော့မနေ့6ခွဲနဲ့ကစဖြတ်တာပေါ့เนาะ24 hour ဆိုတော့ကျွန်တော်ဒီမနေ့ကမနေ့6ခွဲကနေဒီနေ့မနေ့6ခွဲအထိဈေးနှုန်းပေါ့เนาะအဲ့လိုမျိုးတရက်စာဈေးနှုန်းနေပုံမူတည်ပြီးတော့ဥမာဒီနေ့မနက်6ခွဲကနေပြီးတော့မနေ့ဖြန်မနက်6ခွဲအတွင်းမှာ Bitcoin ဈေးနှုန်းကဘယ်လိုပြောရမလဲရှိနေတဲ့ဈေးနှုန်းထက်ပိုပြီးတော့များွားနိုင်သလားပိုပြီးတော့နည်းွားနိုင်သလားဆိုတာမျိုးကိုကျွန်တော်ကအဲ့လိုမျိုးဆုံးဖြတ်ဖို့အတွက်လူတဲ့ data တွေကဥမာဘာတွေဖြစ်နိုင်မလဲပေါ့ဥမာလူတွေ trade ကြတဲ့ပမာဏလားဒါမှမဟုတ်လို့ market down လဲ rate လာအဲ့လိုမျိုးပေါ့နော်အဲ့လိုခါမျိုးတွေလိုချင်တဲ့လိုအပ်နိုင်လောက်တဲ့အဲ့လို data တွေထည့်ပြီးတော့အဲ့လိုမျိုး AI ကိုအဲ့လိုမျိုး machine ကိုအဲ့လိုတွက်ခိုင်းတာမျိုးလုပ်လို့ရနိုင်လားခင်ဗျာအဲ့လိုမျိုးအရန်လောက်ကြတယ် crypto တော့မသိအခုဟိုအကိုပြောပုံရဆိုလို့ရှင်ဒီဗာလဲyou stock ဟို trading လုပ်တဲ့ဟာတွေမှာလဲ trend တွေအဲ့လိုမျိုးရှိမှထင်တယ်ဟုတ်တယ်မှာ stock share တွေကဘယ်လိုမျိုးအတက်အကျအဲ့လိုမျိုးပြောင်းလဲနေအဲ့လိုပုံမျိုးပဲဟိုပြောတာမလားဟုတ်ကဲ့ခင်ဗျအဲ့လိုမျိုးကျွန်တော်ကြည့်လိုက်ရတယ်အဲ့လိုမျိုးဟုတ်အဲ့လိုမျိုးခေါင်းနေလဲလောက်ကြတယ်ခုနပြောတဲ့ဒီ crypto ဘက်ကိုတော့ကျွန်တော်အရင်ရောဟောမဖြစ်မှာခုနကျွန်တော် machine learning လေ့လာတဲ့အခါမှာ model တွေအများကြီးရှိတယ်လို့ကျွန်တော်ပြောရမှာလားအဲ့ဒီမှာမှရှိရဲ့ model တခုကဘာလဲဆိုရင် time series data တွေကိုလေ့လာတဲ့ဒီပြောပြခုနပြော LAN လောက်တဲ့ model ရှိရဲ့ LSTM ဆိုပြီးတော့ long short term အဲ့လိုမျိုး memory ဆိုပြီးတော့ခေါ်တဲ့ model ကဘာလဲဆိုလို့ရှိရင်အရှိမ6နိုင်ရင်စာအဲ့လိုမျိုး data ကိုပြစ်ထည့်လိုက်တယ်6နိုင်ရင်ဖြစ်ပြနေရဲခုနဟို trend ကိုပြစ်ထည့်လိုက်လို့ရှိရင်ဘာဖြစ်လဲဆိုရင်နောက်ထပ်အနာဂတ်ရဲ့2နိုင်ရင်3နိုင်ရင်ဒါမှမဟုတ်နောက်ထပ်6နိုင်ရင်အဲ့လိုမျိုး trend ကိုပြန်ပေးရဲအဲ့လို model မျိုးရှိရဲခုနပြောတဲ့ဟာကလေတကယ်ကြအဲ့လိုမျိုးပဲဖြစ်မယ်ထင်တယ်ဟုတ်အဲ့လိုမျိုးခုနတကယ်ကြအဲ့ဒါကြောင့် data ဟိုအထက်ခုနညီဟိုအကိုခတ်မှန်းခြင်းတဲ့အရာကိုအဲ့အဟောင်းပဲ input အနေနဲ့ပြန်ထည့်လိုက်တာကျွန်တော်ပြောချင်တာသိလားမသိဘူးဟုတ်ကဲ့ဟုတ်ကဲ့ trend ကိုပဲ share trend ကိုပဲပြန်ထည့်လိုက်လို့ရှင် trend အဖြေအနေနဲ့ပြန်ထွက်လာတာအဲ့လိုမျိုးဟုတ်ကဲ့အဲ့လိုလုပ်ဖို့ဆိုလို့ရှင်ဟိုရှေ့မှာနှစ်ပေါင်းမြောက်များဆိုတာနှစ်ပေါင်းမြောက်များဆိုတာကိုရှိသလောက် data ပေါ့နော်အဲ့ data ကိုခုနဟိုဒီ model ကတင်ယူတဲ့အချိန်မှာအဲ့လိုမျိုးထည့်ပေးရတယ်ပေါ့နော်ကျွန်တော်ပြောရှင်းလားမသိဘူးတီးတိုင်ခုနအိမ်စင်းလုံးထည့်လိုက်လို့ရှင်အိမ်ဟိုဟာဖြစ်တာမဟုတ်ပဲနဲ့နော်ဘယ်လိုပြောဟိုအိမ်စင်းနှုံထည့်လို့ရှင်အိမ်စင်းနှုံပြန်ထွက်တာ
အဲ့လိုပြောလို့ရတယ်ဒါပေမဲ့အိမ်စင်းတော့ကဘာလဲဆိုလို့ရှိရင်ဟိုရှေ့မှာဖြစ်ပြနေရဲ့ရှေ့မှာဟိုအိမ်စင်းတော့တစ်ခုတည်းမဟုတ်ပဲねဟို6နာရီစာအိမ်စင်းတော့ကိုထည့်လို့ရှိရင်နောက်တဲ့2နာရီစာအိမ်စင်းတော့ထွက်လာမယ်အဲ့လိုပုံစံလိုမျိုးပြီးအဲ့2နာရီစာအိမ်စင်းတော့ကဝင်ပြီးအဲ့2နာရီစာအိမ်စင်းတော့ကနောက်ထပ်အချိန်တစ်ခုမှာတခြားဟိုရှေ့4နာရီနဲ့ပေါင်းမျိုး6နာရီစာထပ်ထည့်ပြီးနောက်ထပ်အနာဂတ်ရဲ့2နာရီစာထပ်ထွက်လာမယ်အဲ့လိုပုံစံမျိုးနဲ့ထည့်လို့ရှိရင်ရလားရတယ်ဟုတ်โอเคโอเคโอเคครับကျွန်တော် time frame ကိုနည်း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 ကြီးလိုက်လို့ရှိရင်ပို့ပြီးတော့ဟိုအများ data ကောက်များသွားမှာပေါ့เนาะအဓိကအကောင်ကကျွန်တော်ဟုတ်โอเคပြောပါတော့ဟိုဟာလေးဟိုဟာတနစ်စာဟိုမှာကျွန်တော်ကတရက်တာတွင်ဘယ်လိုဖြစ်နိုင်လဲသိချင်တယ်ဆိုရင်ကျွန်တော်ကအရှိမ market data တနစ်စာပဲရှိမယ်ဆိုရင်ကျွန်တော်က365ခုပဲထည့်လို့ရတော့ပါဘူးအဲ့တော့တရက်စာနေလို့မတွက်ဖယ်လဲအဲ့လို hourlyhourly နဲ့တွက်မယ်ဆိုလို့ရှိရင်အဲ့လိုထည့်တဲ့ data ဒါအများွားပြီးတော့အဲ့လို data များလေးလေထွက်လာတဲ့ result ကပုံပြီးတိကျလေးလေးဖြစ်မှာလားမသိဘူး။အော်တော်တော်များများရဲ့အခြေအနေမှာတော့အဲ့လိုမျိုးဟုတ်တယ် data များလေးကောင်းလေးပဲပေါ့နော် data များလေးကောင်းလေးခုနအထူးသဖြင့်ခုနအဲ့လိုမျိုးနော်ခုနအဲ့လိုမျိုးကောင်းတစ်နှစ်မှာဟိုပြောရမယ်ဆိုရင်ဒီနေ့လိုမျိုးတစ်နှစ်မှာ6လပိုင်း24ရက်နေဆိုလို့ရှင်6လပိုင်း24ရက်နေကတစ်နှစ်လုံးမှာတစ်ရက်ပဲရှိတာလေပြောရမယ်ဆိုရင်6လပိုင်း24ရက်နေက3နှစ်ဆိုလို့ရှင်3ရက်ရှိမယ်4နှစ်ဆိုရင်4ရက်ရှိမယ်အဲ့တော့ရှေ့မှာအလောက်ရှိနေလို့ရှင်တော့ပိုကောင်းတာပေါ့သိရမလားမဟုတ်လို့ရှင်ဒီကောင်ကသူ့ရဲ့ character ကဟိုဘယ်လိုပါတစ်ခေါက်တည်းအဲ့လိုမျိုးပြတဲ့ပုံစံလိုမျိုးဖြစ်သွားတာပေါ့ဆက်ကိုလေပြောပါကျွန်တော်ပြောရှင်းရလားမသိဘူးများလေတော့ပိုကောင်းတာပေါ့ဒါပေမဲ့ဟိုအဲ့ဒါကြတော့ဘာလုပ်ကြလဲဆိုရင်ကျွန်တော်တို့ကမရှင်လန်းနေမှာ hyper parameter ဆိုပြီးခေါ်တယ်ကျွန်တော်ကဟိုမရှင်လန်းနေ model ကိုအသုံးချလို့ရှင်တစ်ချိန်တည်းနဲ့ပြီးွားတာမဟုတ်ဘူး तू ကနေပြီးတော့ပေးလာတဲ့အဲ့လိုမျိုး result အဖြေရှိတယ်ပေါ့နော်အဲ့တော့အဲ့ကောင်ကဘာလဲဆိုကိုယ့်ရဲ့ model ကဘယ်နဲ့ရာဂိုင်းလုံးမှန်တယ်ဥပမာရာဂိုင်းလုံးကအရန်နေနေရဆိုလို့ရှင်ကျွန်တော်တို့ကခုနပြောရဲခုနကျွန်တော်အိမ်စင်းလုံးနဲ့အိမ်ဟွာဥပမာမှာဆိုလို့ရှင်ဒီအိမ်ရွယ်စားဥပမာမှာဆိုလို့ရှင်ဟာအိမ်ရွယ်စားကပဲအိမ်စင်းလုံးကိုတက်ရောက်နိုင်တာမဟုတ်ဘူးလေဒီမှာတခြားအရာလည်းတက်ရောက်နိုင်သေးပါလားအဲ့ဒါကြောင့်မို့ငါ model ကဒီအဖြေကဘယ်လိုပြော accuracy ပေါ့ကျွန်တော်ခေါ်ရဆိုအတုံးတုံးနဲ့ဆို accuracy ပေါ့နော်မှန်တဲ့ရာဂိုင်းတော့တော်တော်နည်းနေရဲ့အဲ့ဒါဆိုရင်ငါတခြားဟိုဟာလေဖြစ်နိုင်တယ်တခြားတက်ဆိုင်နေဟာလည်းဖြစ်နိုင်အိမ်စင်းလုံးနဲ့တက်ဆိုင်နေဟာတခြားအရာလည်းဖြစ်နိုင်သေးပါလားဆိုတဲ့အတွေ့အဒီ machine learning model လှည့်နေတဲ့သူရဲ့ခေါင်းထဲမှာအမြဲတမ်းအဲ့လိုမျိုးရှိနေရမယ်အဲ့တော့ကျွန်တော်ကဘာထက်လုပ်မလဲကျွန်တော်က data ကိုထက်ရှာပြီးတော့ခုနအိမ်ရွယ်စားမဟုတ်ပဲနဲ့ဘာထက်ထည့်မလဲဆိုလို့ရှင်အိမ်မှာပါတဲ့အခန်းဘယ်နှခန်းရှိလဲဆိုတော့ variable တစ်ခုကိုကျွန်တော်ထပ်ထည့်လိုက်မယ်အဲ့ဒါဆိုလို့ရှိရင်ဒီ model ကပြန်ပြီးတော့ကောင်းလာထပ်ပြီးတော့ပိုကောင်းလာနိုင်ခြေရှိရယ်ဟုတ်တယ်နော်အခုကျွန်တော်ကတုံးနေတာနှစ်ခုဖြစ်တာခုနဟိုဟာမှာလည်းအဲ့လိုမျိုးပဲနော်ကျွန်တော်တို့ကဟိုတစ်နှစ်နဲ့မရဘူးဆိုလို့ရှိရင်ခုနပြောလို့မရ time frame ကိုမြန်မြန်နဲ့မရဘူးဆိုရင်နည်းနည်းလေးပြန်ပြီးတော့ short ကြည့်မယ်နော်အာဒါမို့လို့ရှင်လေနင်းနေပြန်ပြီးတော့ထက် short ကြည့်မယ်အဲ့လိုအမျိုးမျိုးလောက်ကြပြီးရင်ခုန LSTM ဆိုရဲ model မဟုတ်ပဲねတခြား model ကိုပြန်ပြီးတော့သုံးကြည့်မယ်ပြီးအကောင့်တွေကိုအကောင့်တွေရဲ့အဖြေကိုတစ်ချက်ချက်ပြန်ပြီးတော့ရှင်းကြည့်မယ်အဲ့တော့အဲ့ model ထွက်လာပြီဆိုရင်ဒီမှာဒီညမှာပြီးွားမှာကျွန်တော်က machine learning life cycle လို့ခေါ်တယ်ပေါ့နော်အဖြေထွက်လာတယ် okay ကောင်းမှုမမှန်ဘူးဆိုရင်အရှိအစုံပြန်လာပြီးတော့အဲ့ data ရွေးရနေရာနေပြန်ဆပြီးတော့ကျွန်တော်ပြန်လောက်ကြတယ်နော်ခုနညီဟိုအကိုပြောလို့မျိုးပဲအဲ့လိုမျိုး time frame တွေပါတယ်ကျွန်တော်တစ်ချက်ပြန်ပြီးတော့စစ်ကြည့်မယ်ပြီးတခြားဟို low at the variable တွေပါတယ်ကိုပြန်ပြီးတော့ထပ်စစ်ကြည့်မယ်ဘာလိုအပ်မလဲဆိုတာအဲ့လိုမျိုးအနေနဲ့အဖြေထပ်ထွက်မယ်ပြန်ပြီးတော့လှည့်ကြည့်မယ်တခြား mode တွေပြန်သုံးကြည့်မယ်အဲ့လိုမျိုးအနေနဲ့ကျွန်တော်တို့ကပတ်နေရပါတော့ဟုတ်အာ okay ဟုတ်ကျေးဇူးတင်ပါတယ်ကိုဟုတ်တော်တော်လေးရှင်းလင်းသွားတယ်ပေါ့နော်အာကျွန်တော်တခုထပ်ပြီးတော့ဟိုဖြည့်မိနေတာတကယ်လို့ကျွန်တော်တို့အဲ့လိုပေါ့နော်ကို data တွေကိုသုံးလိုက်တယ်သုံးလိုက်ပြီးတော့ model တခုတည်ဆောက်လိုက်တယ်ပြီးတော့အဲ့လိုမျိုး result ထွက်လာပါပေါ့နော်အဲ့လိုထွက်လာတဲ့အခါမျိုးမှာဒီ model က reliable ဖြစ်လားမဖြစ်လားဆိုတာသိဖို့ပေါ့နော်အာကို့အနေနဲ့ open ပေါ့ဟိုလက်ရှိအခုတကယ်သုံးနေတဲ့model မှာပဲဖြစ်ဖြစ် project မှာပဲဖြစ်ဖြစ်ပေါ့နော်အာဒီ backtest ခေါ်မလား backtesting ခေါ်မလားဒီ result ကတကယ်ဟို process ဆိုတာဒီ predicted result ကပေါ့เนาะတကယ်ထွက်လာတဲ့ real world result เนี่ยใกล้หนีမှုရှိမရှိဆိုတာကြတော့အဲ့လိုအချိန်ကာလရေလို့တတ်မှတ်ပြီးတော့အဲ့လိုစောင့်ကြည့်တာလားအဲ့လိုပေါ့เนาะ confirm လောက်တာလားဒါမှမဟုတ်လို့အဲ့လိုဘယ်လို result ကောက်နေပဲဒီမှာအခုတက်ရှာမှာဘယ်နှခုမှန်တယ်လဲဘယ်လိုမျိုးနဲ့ဆုံးဖြတ်ကြရလဲမသိဘူးအဲ့လို 100% hit rate ရှိမှာပဲဒီ model ကိုလက်ခံပြီးတော့သုံးနေရှိကြတာလားအဲ့လိုမျိုးလေးလဲဒီခွင့်ရှိနေတယ်ပါဟုတ်machine learning model တွေက 100% AI ဆိုတဲ့ဟာအခုဒီခေတ်မှာ AI ဆိုတဲ့ဟာဘယ်လောက်ပဲတိုးတက်လာ
100% အမှန်နဲ့မော်တယ်ဆိုတာအခုထိမရှိဘူးရှိရင်ကိုမော်တယ်ကမတင်ကားစရာကောင်းတဲ့မော်တယ်ကျွန်တော်အဲ့သဘောတရားရဲ့ဒီတွားလိုက်ရင်နည်းနည်းပို့ပြီးတော့ရှုပ်သွားမှာဆိုတော့ over fitting ဆိုတဲ့သဘောတရားရှိတယ်တရားရာဂိုင်းလုံးဆိုလို့ရှိရင်ဒါတကယ်ကြရင်မှားနေတာဟဲ့ကိုမော်တယ်ကမှားနေရဲ့ရာဂိုင်းလုံးပုံများတယ်ဘာလို့လဲဆိုရင် machine learning တို့ပြောမယ်ဒီ machine learning အပေါ်မှာရှိတဲ့ statistics ဆိုတဲ့သဘောတရား probability တို့ဘာလို့ပါတဲ့သဘောတရားကဘာလဲဆိုလို့ရှိရင် randomness ဆိုတဲ့ဒီလက္ခဏာရှိတယ်ပေါ့နော်အော်ဟုတ်ကဲ့အာโอเคအဲ့လိုမျိုးပေါ့နော်အဲ့ကြောင့်မို့ဘလိုပဲဖြစ်တရားရဂိုင်းတော့တော့မှန်နိုင်ကြီးရှိမှာမဟုတ်ဘူးရှိရမော်ရီတွေကတကယ်ကြမ်းမှားနေတာကျွန်တော်တို့ကအနည်းဆုံးအာဒါတော့ပြောရခက်တယ်ကိုယ်ေတုံးတဲ့ data ပြီးရင်ကိုယ်တုံးတဲ့အလုပ်ပေါ်မှာမူတည်ပြီးတော့ဒီမော်ရီကငါတို့တုံးလို့ရလောက်တယ်တုံးလို့မရလောက်ဘူးဆိုတာတော့နည်းနည်းလေးတော့အဲ့လိုမျိုးဟိုကွာခြားချက်တော့ရှိရဲဒါပေမဲ့ကျွန်တော်ရဲ့အနေနဲ့ယူဆတာကကျွန်တော်က80ရဂိုင်းတော့မှန်လောက်တယ်ဆိုလို့ရှိရင်တော့ကျွန်တော်ကတော့အဆင်ပြေလို့ပဲထင်တယ်80ရဂိုင်းတော့မှန်တယ်ဆိုတော့ပါလေခုနကကျွန်တော်တို့ခွေးနဲ့ကြောင်မော်ရီလေးထွက်လာပြီထွက်လာတော့ကျွန်တော်တို့ကခွေးပုံနဲ့ကြောင်ပုံ10ပုံပြရတယ်ဆဲပုံမှာ၈ခောက်ကိုsorry ခွေးပုံကြောင်မဟုတ်ပဲခွေးပုံပဲပြရလို့ပဲသဘောထားခွေးပုံဆဲပုံပြရတယ်အဲ့အထဲမှာ၈ခောက်ကိုသူကမှန်အောင်ဖြေနိုင်တယ်ဒီ model လေးက၂ခောက်ကမှားနေတယ်ဒါပေမဲ့အဲ့ဒါဆိုလို့ရှိရင်ဘယ်လိုပဲဖြစ်ဟိုဒီ model ကဟိုယုံရတယ်ဆိုပြီးကျွန်တော်တို့ကပြောနိုင်နေတယ်ပေါ့နော်80ရိုင်းလုံးလောက်ဆိုရင်မှန်နေဆိုပြီးတော့လည်းကျွန်တော်ပြောလိုက်ရခုနပြောသလိုမျိုးပဲဒီအကောင်းဆုံးတော့အဲ model ကကို model ကယုံရလားမယုံရလားဆိုတော့အကောင်းဆုံးကတော့ခုနပြောလို့ဟုတ်တယ်ဒီအချိန်နဲ့လိုက်ပြီးတော့ကျွန်တော်တို့ကဟိုပို့ပြီးတော့သိနိုင်တာပေါ့နော်ကို model ကဒါပေမဲ့ဘယ်သူမှဟိုအဲ့လိုမျိုးအဆင့်ကိုမရောက်ဘူးပေါ့နော်အဲ့လိုမျိုးအဆင့်ကိုမရောက်ဘူးဆိုတာအဲ့မတိုင်ခင်မှာကျွန်တော်တို့တွေဒီ model ကကောင်းလားမကောင်းလားဆိုတာစစ်လို့ရတဲ့နီလန်းအဲ့လိုမျိုးရှိရဲအဲ့ဒါဘာလဲဆိုလို့ရှိရင်ခုနကျွန်တော်တို့မှာ data ဟိုရှိရဲတသိန်းရှိရဲလို့ပဲသဘောထား data ဟို point ရပေါ့နော်ဒီ data point ရတသိန်းရှိရဲခုနပုံတသိန်းရှိရဲပုံတသိန်းရှိရဲတဲ့မှာကျွန်တော်တို့ကဘာလုပ်လဲဆိုလို့ရှိရင်ဒီ8000ပုံ8000ကိုပဲ80ရာရင်တော့ပေါ့နော်ပုံ8000ကိုပဲဒီကျွန်တော်တို့ machine learning model ကိုကျွန်တော်ခလေးကိုပြတဲ့အခါမှာသုံးတယ်ဒီလားအဲ့တော့ပြောမယ်ဆိုရင် model ကိုပြတဲ့အခါမှာပုံ8000ပဲသုံးတယ်ကျန်တဲ့2000ကိုအဲ့လိုမျိုးဖျောက်ထားတယ်ပြောမယ်ဆိုမတုံးအဲ့လိုမျိုးအဲ့ဒါကိုကျွန်တော် train လုပ်တယ်ဆိုပြီးတော့ခေါ်ရယ်ဗျာအဲ့လို train လုပ်တဲ့အဆင့်မှာအဲ့ကြောင့်မို့လို့ကျွန်တော်ခုနပြောရ80ရာရင်တော့ဘာလို့ခေါ်ဆို training data ဆိုပြီးတော့ကျွန်တော်တို့ကခေါ်တယ်တရားဘာ train လုပ်တဲ့အချိန်မှာ landing လုပ်တဲ့အချိန်မှာသုံးလို့ကျန်တဲ့2000ကိုလုံးဝဒီ computer ကိုကျွန်တော်ကမပြရအောင်ဖွက်ထားတယ်ပြီးတော့မှအဲ့ model ကနောက်ဆုံးအဲ့ထွက်လာပြီ training model ကနေပြီးတော့ထွက်လာပြီဆိုတော့မှကျွန်တော်တို့ကဘာလုပ်လဲဆိုလို့ရှိရင်တကယ်တမ်းအတုံးချကြည့်တော့ခုနကြံနေ20ရာခိုင်နှုန်းကွန်ပျူတာအိတ်20ခိုင်နှုန်းလုံးဝမတွေ့သေးဘူးဗျာအဲ model ကလုံးဝမတွေ့ရသေးဘူး train တဲ့အခါမှာမတုံးတာတော့ပြောမယ်ဆိုအစ်စ်ပေါ့နော်လုံးဝဘယ်လိုပြောမလဲအနာဂတ် data ဆိုပြီးတော့ကျွန်တော်ယူဆလို့ရတယ်အဲ့ကောင်ကိုပြပြီးတော့ကျွန်တော်တို့ကဒီခုန2000မှာဘယ်နှခုကိုမှန်အောင်လုပ်နိုင်လဲဆိုတဲ့ဟာကိုကြည့်ပြီးတော့ကျွန်တော်တို့က accuracy ကထွက်တယ်နော်အဲ့တော့အဲ့ဒီကောင်အဲ့ဒီထွက်လာတဲ့ accuracy ဘယ်နဲ့ရာခိုင်နှုန်းဘယ်နဲ့ဘယ်လောက်ရာခိုင်နှုန်းမှန်လဲဆိုတော့ကျွန်တော်ကကြည့်ပြီးတော့ဒီ model ကအဆင်ပြေတဲ့ model လားအဆင်မပြေတဲ့ model လားဆိုပြီးတော့ကျွန်တော်တို့ကဟိုအကြမ်းပြင်းသိလို့ရတယ်ပေါ့နော်အဲ့အဓိကအဲ့ကျွန်တော်တို့ model ကိုဟိုကောင်းလားမကောင်းလားဆုံးဖြတ်တဲ့နေရာမှာအဲ့ဒါကိုပဲအဓိကဟိုအတုံးချကြရတယ်ပေါ့နော်စသချင်းမှာတော့နောက်ပိုင်းကျတော့မှအချိန်နဲ့တပြေးညီကျွန်တော်တို့သိလာမှာပေါ့နော်ကျွန်တော် model တွေကိုတုံးရင်းနဲ့ဟိုဒါတော့နောက်ကျမှသိလာမယ်ဟာအဲ့ဒါကတော့ပြောလို့မရအောင်ဒါပေမဲ့ model train လုပ်လုပ်ပြီးချင်းမှာတိလို့ရတဲ့နီလန်ခုနဟာပေါ့နော်ကျွန်တော်တို့ model ဟို data ကို split လုပ်တာပေါ့80ရာခိုင်နှုန်း20ရာခိုင်နှုန်းတခါကြောက်လို့ရှိရင်80ရာခိုင်နှုန်း30ရာခိုင်နှုန်းလုပ်ရင်လည်းလုပ်တယ်အဲ့လိုမျိုးအနေနဲ့ကျွန်တော်တို့လုပ်တယ်ဟုတ်နားလည်လားစဉ်းပြေလားနားလည်ပါတယ်ခင်ဗျာနားလည်တယ်ဟုတ်ဆက်ကျွန်တော်ကနားလည်ပါတယ်ဟိုလေအခုလုံးလည်းနားလည်လိမ့်မယ်ထင်ပါတယ်ဟုတ်တားလည်းစိတ်ဝင်စားဖို့ကောင်းပါတယ်ကျေးဇူးလေးတင်ပါတယ်အခုလိုပြောပြပေးတာဟုတ်ကလေးတိလိုက်ရပါတော့ဟုတ်ကဲ့အဲ့တော့ကျွန်တော်ဟိုလေးကျွန်တော်အနေနဲ့တော့ဟိုကျွန်တော် personally ကျွန်တော်ဖြည့်မိနေတာလေးတစ်ခုရှိပါတယ်ကျွန်တော်ကဘာလဲဆိုတော့ကျွန်တော်ကိုယ်တိုင်ပေါ့နော် programming တော့မှာ python ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပါအဲ့လိုဒီ react တို့ဘာလို့ပဲဖြစ်ပေါ့နော်ကျွန်တော် programming language တွေကိုအဲ့လိုမျိုးတအားစိတ်ဝင်စားတယ်လေးလာခြင်းနဲ့ပေါ့နော်ဝါသနာပါတယ်ဆိုတော့လည်းကျွန်တော်က programming ကိုပဲတက်တက်ဝါသနာပါတာမဟုတ်ဘူးပေါ့နော်ကျွန်တော်ကဒီ crypto ရောပါရော NFT ရောအဲ့လိုမျိုးဒီဘက်က blockchain ဘက်ကအရာတွေကိုစိတ်ပါဝင်စားရလူဖြစ်တဲ့အတွက်ကြောင့်မို့လို့ဒီဘက်မှာဒီ programming language တွေကိုတက်လို့ရှင်ဒီဘက်မှာလုပ်လို့ရတာတွေအများကြီးပဲရှိတယ်ဆိုတော့မြင်မိတယ်ပေါ့နော်ဒါပေမဲ့အဲ့ညမှာကျွန်တော်ဆက်ပြီးလေးလာဖို့လုပ်တယ်ပေါ့နော်လေးလာဖို့လုပ်လိုက်တိုင်းလည်းအဲ့လိုမျိုးပဲဇွဲမရှိဘူးခေါ်မလားအဲ့လို
consistent မလုံးဖြစ်ဘူးပေါ့เนาะနည်းနည်းအာဟိုဟာတင်းနန်းတက်ကြည့်ရဲ့အခါကျပြောတော့လေဟိုတင်းနန်းနိုင်ကဟိုကိုနဲ့ kait ညီမ kait ညီတာပဲလားကိုကပဲဘယ်တင်းနန်းအောင်မဆိုမ kait ညီမဲ့လူစားမှုဖြစ်နေလားတော့မသိဘူးတင်းနန်းတက်ကြည့်ရဲ့အခါမှာလည်းတိတ်ပြီးရှင်းမရဘူးပေါ့เนาะအဲ့လိုမျိုး subsidy လုပ်တဲ့အခါမှာလည်းတိတ်ပြီးတော့မပေါက်ရောက်သလိုဖြစ်နေရပေါ့เนาะအဲအထူးသဖြင့်တော့ဟိုဟာဒီဆရာကောင်းမတွေ့ရလဲပါမယ်ထင်ပါတယ်ကျွန်တော်မတွေ့သေးတာလဲပါမှာထင်ပါတယ်ပေါ့เนาะအဲတကယ်လို့ကျွန်တော်တို့ဒီအာ AI ဖြစ်စေ machine learning ဖြစ်စေတခြားကိုစိတ်ပါဝင်စားတဲ့ဘာသာရေးတစ်ခုခုဖြစ်စေပေါ့เนาะဆိုတော့အာကိုစင်မင်းပိုင်ကကျွန်တော်ဒီ academic career မှာအများကြီးအာခီးရောက်ခဲ့ပြီဆိုတော့လေအဲ့တော့ကျွန်တော်တို့တစ်ခုခုလေ့လာတဲ့အခါမှာအဲ့လိုမျိုးအာတင့်နေတာနောက်ပြီးတော့ consistent မလုပ်ဖြစ်တာအဲ့လိုမျိုးတွေအတွက်ပေါ့เนาะအာလုပ်ဖြစ်စေမဲ့ပို့ပြီးတော့အဲ့လိုအထောက်ကူပြုစေမယ်အထူးသဖြင့်တော့ဒီအာဒီ technology ပိုင်းဆိုင်ရာပညာရပ်တွေကိုပေါ့နော်လေ့လာတဲ့အခါမှာအစရေကဟို technology ကို nomad တွေဆိုပို့ဆိုးมาပေါ့နော်ဘာမှမသိရဲ့လူတွေအတွက်ဆိုလို့ရှိရင်ကြတော့ပို့ပြီးတော့ consistent ရှိရှိလုပ်နိုင်ဖို့အတွက်အာဘယ်လိုမျိုး habits တွေနဲ့ဘယ်လိုမျိုး practice တွေလုပ်ရင်အဆင်ပြေမလဲဆိုတာလေးလဲအာ sharing လေးလုပ်ပေးပါဦးရဟုတ်ကဲ့ဒါတော့တကယ်မေးခွန်းတက်ပြီလို့ပြောရဲအဘကိုတူတူလေးတင်းချလို့ပါတကယ်ပါဒါအရှင်လေးတော့ကျွန်တော်လည်းအဲ့လိုမျိုး consistent အဲ့လိုမျိုးဖြစ်တယ်မှာအဲ့လိုမျိုးမပါတော့လေဒါပေမဲ့ကိုယ့်ရဲ့ခုနပြောလို့မယ်ကိုယ့်ရဲ့ low edge ကကိုယ့်အဲ့လိုမျိုးဆွဲခေါ်ပါကျွန်တော်ကြတော့အာဒါပေမဲ့အခုနောက်ပိုင်းကျတော့ကျွန်တော်အဲ့လိုမျိုးကြောင်းမှာလောက်ကားတဲ့အလုပ်တွေရှိရပေါ့အရင်တည်းကပါအဲ့လိုကြောင်းမှာလောက်ကားတဲ့အလုပ်တွေစာလောက်ကားတယ်ပေါ့တခြားစာလောက်စာတွေပါလောက်ကားတယ်အဲ့လိုမျိုးစာလုပ်တဲ့အခါကြလို့ရှိရင်အရင်ညီမွေးဖို့ကောင်းတယ်ပေါ့နော်အဲ့လိုမျိုးဆိုရင်ဒီဘက်ကိုအဲ့လိုမျိုးရောက်လာရင်ねဟို YouTube တို့ဘာတွေမှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင်အဓိကဟိုလက်တွေ့လောက်ကပို့ပြီးတော့ကောင်းတယ်ဟို project တွေပေါ့နော်ပြောမယ် project တွေကို live လုပ်လို့ရှိရင်ပို့ပြီးတော့ဟိုတခုနဲ့ပတ်သက်ပြီးအဲ့ project တွေဘက်ကို PR ပေးပြီးတော့လုပ်မယ်ဆိုလို့ရှိရင်ပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတယ်ခုနကျွန်တော်ထင်တာအဲ့ဟိုအခုဆိုလို့ရှိရင်လည်းအခုဆိုလို့ရှိရင်လည်းဒီဟိုဟာဒီ python တို့ဘာလို့လေးလာတဲ့အခါမှာတက်တက်ကြီး python ဆိုပြီးတော့အဲ့လိုမျိုးတက်တက်မလေးလာဘူးခုန machine learning ဆိုရင် machine learning ဆိုပြီးတော့တက်တက်လေးလာခြင်းမဟုတ်ပဲねခုနပြောတဲ့ဟို python in crypto လို့ပဲအဲ့လိုမျိုး keyword နဲ့လုပ်ပြီးတော့အဲ project စစ်စစ်တွေကိုအဲ့လိုမျိုးလေးလာတာပေါ့နော်ပြီးခုန machine learning ဆိုလို့ရှိရင်အဲ့လိုပဲ machine learning အဲ့လိုမျိုး crypto ဆိုပြီးတော့လုပ်ပြီးတော့ရှာမယ်ဆိုလို့ရှိရင်အဲ့လို project တွေတော်တော်များများအဲ့လိုမျိုးကျလာလိမ့်မယ် internet မှာကျလာလို့ရှိရင်အဲ့ဒီဟောင်းကြည့်ကြည့်ပေါ့နော်စသချင်းမှာတော့အဲ့ဗီဒီယိုကနားလေအောင်မှာတော့မဟုတ်သေးဘူးအဲ့လို project based တွေဖြစ်တဲ့ခါကျတော့သူကအခြေခံတွေကိုအရင်ရှင်းမပြဘူးရှင်းမပြတော့ဘူးပေါ့နော်တော်တော်များများအဲ့ဒါဆိုလို့ရှိရင်ပြန်ပြီးတော့လုံးဝကျွန်တော်တို့ဘယ်လိုပြောမလဲဟို top down ပေါ့နော်ပြောရမယ်ဆိုရင်လုံးဝအပေါ်ရာနေပြီးတော့အောက်ကိုဆင်းတာမဟုတ်ဘဲနဲ့အောက်ကနေအပေါ်ပြန်တက်ပြီးတော့သဘောတရားတစ်ခုချင်းစီကိုအဲ့လိုမျိုးဆက်ဆက်ပြီးတော့ပြန်ပြီးတော့ရှာကြည့်ပေါ့နော်ကျွန်တော်ကအဲ့လိုမျိုးများများလုပ်ဖြစ်တယ်ပေါ့နော်အဲ့တော့ကိုယ် knowledge ကလည်းပို့ပို့ပြီးတော့အဲ့ဘက်မှာပို့ပြီးတော့ပေါ်ပွားလာပြီးတော့ကိုယ်စိတ်ဝင်စားတဲ့ project ကနေစပြီးတော့လုပ်နေရဆိုတော့ပို့ပို့ပြီးတော့အာအဲ့လိုနီးလမ်းမျိုးကအဆင်ပြေမယ်လို့တော့ကျွန်တော်ယူဆရတယ်ပေါ့နော်ဟုတ်ဟာအဆင်ပြေရလားမသိဘူးဟာကျွန်တော်လည်းအရင်ကတည်းကစမ်းတက်သူမဟုတ်တော့အဆင်ပြေပါရဲ့ခင်ဗျာဟုတ်ပါဟာကျွန်တော်ဒီကကျွန်တော်ရဲ့ဒီ channel မှာပေါ့နော်အာအော်မိသားစု question လေးတစ်ခုကိုကျွန်တော်ကကိုစားမေးပေးချင်ပါတယ်ကောဟုတ်ဟောကျွန်တော်ဒီ machine learning ကိုရဲ့ဘယ် platform တွေ ਆ တင်ထိထိရောက်ဖြစ်မလဲသိချင်ပါတယ်တဲ့အာ prefer free courses တဲ့အဲ့လေးလေးတစ်ချက် sharing လုပ်ဝေးပါဦးခင်ဗျာဟောခုနကကျွန်တော်ပြောလို့မရ free courses တွေကတော့တော်တော်များတယ်တချို့ဆိုရင်ဟို certificate တောင်ပေးရယ်အာကျွန်တော်နောက်ကျရင်အဲ့ဒီအကြောင်းကိုလည်းဟိုပြောဖို့တော့လုပ်ထားရမယ်အဓိကဟို Google တို့ဘောက်တွေမှာလည်းရှိရယ် Microsoft တို့ Google တို့ပြီးလို့ရှိရင် Stanford ရောဘောက်တွေမှာလည်းရှိရယ် Stanford ဟိုဟာဆိုရင်ကျွန်တော်သဘောကျရတဲ့မှာတော့ပါတယ် Stanford YouTube ဟိုဟာမှာ Stanford University ကနေပြီးတော့တကယ်လုံးဝဒီ machine learning ရဲ့ဘိုးတော်ကြီးတွေဖြစ်တဲ့ Andrew Ng တို့ဘာကိုကြားဘူးလားမသိဘူးအဲ့လိုမျိုးလူတွေပေါ့နော်အဲ့လိုပုံကိုယ်တွေအတန်းပေါ့သူကကြတော့ဒီလိုမျိုးဟို zone တို့ဘောင်းတွေကလုံတာမဟုတ်တကယ်လက်တွေ့အတန်းတင်နေတဲ့ဟာကို record လုပ်ထားတဲ့အဲ့လိုကောင်မျိုးတွေလည်းရှိရယ်ဒါပေမဲ့ခုနကျွန်တော်ပြောလို့ပြဿနာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ထင်ထားတဲ့အခြေခံမဟုတ်ဘူးသူတို့တွေရဲ့အခြေခံကကျွန်တော်တို့ ਨੇ ဟို level ကွာတာဟုတ်အဲ့တော့အဲ့လိုမျိုးလုံဖို့အတွက်ကြတော့ခုနကျွန်တော်ပြောလို့မျိုးပဲဟိုကျွန်တော်ပြောခဲ့တဲ့တခြား area လေးတွေဖြစ်တဲ့သင်္ချာတို့ဘာလို့အရင်ဆုံးကြည့်
ဟိုအရင် deep သွားစရာတော့မလိုဒါပေမဲ့ဘာတွေရှိလဲပြီးရင်ဟိုကျွန်တော်တင်ထားဘူးတဲ့တင်ချာကို machine learning မှာဘလိုမျိုးအသုံးချလဲအဓိကအဲ့ဒါအရေးကြီးရယ်ပေါ့နော်ကျွန်တော်ဆယ်တန်းမှာတော့ဘာလဲဆိုရင်တွက်တာတော့ပဲလုပ်ခဲ့ရယ်ဗျာပြီးရင်မလားဒီကောင်ကဘာလို့တွက်လဲဆိုတာဟိုအဲ့လောက်ကြီးမသိခဲ့ဟိုတခြားသူတွေတော့မသိမှာကျွန်တော်ကတော့အဲ့လိုမျိုးခံစားရယ်တော့ကတွက်တယ်တော့ကဒါပေမဲ့ဘလိုအသုံးချလဲဆိုတာမသိခဲ့ဘူးပေါ့နော်အဲ့တော့ဟို machine learning ဘက်ရောက်လာတော့ဘာလုပ်ကြမလဲဆိုလို့ရှိရင်ဟဲ့ရှင်းမှာတုံးခဲ့တဲ့သင်္ချာကိုဒီ machine learning မှာဘယ်လိုအသုံးချလဲဆိုရအောင်ဟိုသိထားလို့ရှိရင်တော်တော်ကြီးကိုကျွန်တော်တို့အထောက်အကူဖြစ်ပြီးတော့လောကအုံနောက်ကလိုမျိုးပွင့်သွားစေရပါတော့အဲ့တော့ခုနကကျွန်တော်ပြအဲ့လိုကောင်မျိုးလေးတွေကိုအစိတ်အပိုင်းအစိတ်ပိုင်းလေးတွေကိုကျွန်တော်ဗတိကြီးအဲ့လိုမျိုးဟိုဆက်တယ်လို့မျိုးပဲအစိတ်အပိုင်းတိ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 လေးတွေကိုဆက်ကြည့်ခုနပြဟိုသင်္ချာမှာဆိုရင် linear algebra ပြီးလို့ရှိရင်ဟို calculus အများကြီးမလို့ calculus မှာဆိုလို့ရှိရင်လည်း differentiation လောက်ပဲလိုတာရှေ့တစ်ပိုင်းဟို dy - dx အဲ့လောက်ပဲလိုတာပြီးရင် probability ဘက်လေးတွားကြည့်မယ်အဲ့တော့အဲ့၃ခုကိုအဲ့လိုမျိုး၃ခုပြီးရင် data ဘိုင်းပေါ့နော် data တွေရဲ့ဟို statistics ဆိုရင်ပါလဲပြင်းမြရှာတာတို့ပြီးရင် standard deviation ရှာတာတို့ပေါ့အဲ့လိုသဘောတရားတိတိလေးတွေကိုစုပြီးတော့ကိုကနည်းနည်းသိလာပြီပြီးလို့ရှိရင် machine learning အကြောင်းကိုလည်းခြုံပြီးတော့အဲ့လိုဖိပစ်ချာပါတော့ပြောမယ်ခြုံပြီးတော့တိလာပြီဆိုလို့ရှိရင်ခုနအဲ့ဒီဟိုမင်းရဲ့ free course ကအများကြီးပဲ Google မှာရှာကြည့်တော့မှအများကြီးရှိရယ်เนาะအဲ့လိုကောင်မျိုးတွေကိုဝင်ပြီးတော့တက်တာကိုကျွန်တော်ကအဲ့လိုမျိုး recommend လုပ်တယ်ပြီးရင် Saudi တွေလည်းအများကြီးရှိရယ်ခုနကျွန်တော်ပြောမယ် Saudi တွေဆိုလို့ရှိရင်လည်းကျွန်တော်တော်တော်ကြီးကိုဟိုသဘောကျတယ်လက်တွေ့လုပ်လို့ရတဲ့ဟာရင်းငယ်လေအဲ့လိုပေါင်းပြီးတော့ Saudi ပေါင်းတော်တော်များကျွန်တော်မှာရှိရယ်အဲ့ဒီ Saudi တွေမှာဆိုလို့ရှိရင်လည်း machine learning sorry mathematics in machine learning ဆိုပြီးတော့ machine learning မှာတုံးတဲ့သင်္ချာကိုပဲတိတတ်ထုတ်ပြီးတော့ရေးရတဲ့စာအုပ်တွေလည်းရှိရယ်ပြီးရင် data analysis in python data science in python ဘလို့ပဲဖြစ် data analysis in python data science ဘလောက်ပဲ data analysis ပဲဖြစ် data science ပဲဖြစ် data ပါလာပြီဆိုတာနဲ့ဟိုနောက်ဆုံးအခန်းမှာဘာပါလဲဆိုလို့ရှိရင်အဲ့ဒီ machine learning ကပါတယ်ပေါ့နော်ဟုတ်အဲ့တော့အဲ့လိုစာအုပ်တွေလည်းကျွန်တော်ဒီကလိုအပ်လာရင် share ပေးလို့ရတယ်ပေါ့နော်ဟုတ်ဟုတ်ကဲ့ခင်ဗျာကျွန်တော်ဟိုအချိန်လေးလဲတော်တော်လေးရလာပြီဆိုတာလေဟုတ်ကျွန်တော်တော့ကျွန်တော်ဘက်ကတော့ပေါ့နော်ဒီနေ့ကောင်းမှာဆက်စုတို့တာမရှိတော့ဘူးခင်ဗျာကျွန်တော်တော်တော်လေးလဲသိချင်တာသိလိုက်ရပါတယ်တခုပြောချင်တာပေါ့နော်ဒီနေ့မတိုင်ခင်အထိပေါ့နော်ကျွန်တော်ကိုယ်တိုင်မှာပဲAI ဆိုတာကြားတော့ကြားဘူးနေတယ်ဒါပေမဲ့AI ဆိုလို့ရှိရင်ကျွန်တော်သိတာက text to image ထုတ်မယ်ပေါ့เนาะကျွန်တော်အဲ့လို text prompt နေရိုက်ထည့်လိုက်မယ်ဟိုဘက်ကနေပြီးတော့ကျွန်တော်ပုံပြန်ပြီးတော့ create လုပ်ပေးမယ်အဲ့ပုံကျွန်တော်လိုချင်တဲ့နေရာမှာသုံးမယ်ပေါ့เนาะပြောရလို့ရှိရင် AI ဆို chatbot ရှိမယ်ပြီးကျွန်တော် ChatGPT ကျွန်တော်သုံးမှုတယ် ChatGPT မှာမေးချင်တာကျွန်တော်သွားမိမယ်ဟိုဘက်ကပြန်ပြီးတော့ဖြေလာမယ်ဒါကတော့ကျွန်တော် crypto နဲ့မဆိုင်တဲ့အပိုင်းပေါ့เนาะကျွန်တော်တို့ဒီဒါတာရော community အတွက်ပါကျွန်တော်ဒီ crypto ဘတ်ဆိုလို့ရှိရင်တော့ကျွန်တော်လောလောဆယ်လက်ရှိ Binance ပေါ်မှာကျွန်တော်ရှိရဲ့ဒီ reverse AI ဆိုပြီးတော့ရှိရဲ့ဗျာအဲ့ဒီကောင်လေးကကြာတော့ဘယ်လိုလဲဆိုတော့ तू อ่ะဟိုကျွန်တော်တို့ဒီအဲ့လိုမေးခွန်းနေပေါ့เนาะ question နေတက်ဆိုင်ရာ crypto project တွေရဲ့လက်ပတ်သက်ပြီးတော့မေးခွန်းနေကိုကွာမေးရတာမေးလိုက်တယ်ဆိုလို့ရှိရင်မေးခွန်းကလည်း तू อ่ะဟို sanitize လုပ်ပြီးသားပဲ तू မေးချင်တယ်မေးခွန်း 1 2 3 ရှိပြီလားအဲ့ဒီကတစ်ခုခုကိုကွာရွေးပြီးတော့မေးလိုက်တယ်ဆိုလို့ရှိရင် तू อ่ะအဲ့မေးခွန်းကိုဖြေဖို့ဖြေဘူးဗျာအဲ့လိုဒီကျွန်တော် internet ပေါ်မှာရှိသူများ articles တွေသူတို့ရဲ့တက်ဆိုင်ရာ website ကထုတ်ထားတဲ့ documents တွေပြပါတယ်ပြီးတော့ဒီ market အခြေအနေပေါ်မူတည်ပြီးတော့အဲ့လိုပြန်ပြီးတော့အဲ့လိုအဖြေ analysis ပြန်ထုတ်ပေးတဲ့ project ပေါ့နော်အဲ့မျိုးလေးလဲတွေ့ရတယ်ဒါပေမဲ့ဒီနေ့ကောမတိုင်မီအထိကိုပေါ့နော်တိတိကျကျဒီ AI နဲ့ machine learning လို့ဆိုတာကိုနားမလည်သိဘူးပေါ့နော်အဲ့ဒါကြောင့်မို့ကျေးဇူးတင်ပါတယ်နောက်ပြီးတော့ကျွန်တော်တို့ဆက်ပြီးတော့ပေါ့နော်ကျွန်တော်ကိုယ်တိုင်လည်းဆက်ပြီးတော့ဒီ AI နဲ့ machine learning နေနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ဘုဒ္ဓတဆက်ပြီးတော့ရှာဖို့ပေါ့နော်ဆက်ပြီးတော့ဆက်ပြီးတော့လေ့လာဖို့စိတ်ဝင်စားပါတယ်စီအားလည်းထပ်တယ်ပါတယ်အဲ့ဒါကြောင့်မို့ဒီကျွန်တော်တို့ကျွန်တော်ဘာဝင်ပေါ့နော်စိတ်ပါဝင်စားတဲ့လူတွေလာပြီးတော့လေ့လာလို့ရအောင်လို့အခုအနေနဲ့လည်းကျွန်တော် YouTube channel အပြင်ပေါ့နော်တခြားတော့platform တွေရှိတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ sharing လုပ်ပေးဖို့ရယ်နောက်ပြီးတော့အခုဘက်ကဖြည့်ဆွယ်ပြီးတော့ပြောချင်တာလေးရှိရင်ပြောပေးဖို့ရယ် request လုပ်ချင်ပါတယ်ခင်ဗျဟုတ်ဒီကတော့ကျွန်တော်ဒီနေ့ကဟိုနားလဲပြောပေးလို့ဟာစိတ်ကတော့ကျင်းတော့ဒါပေမဲ့
ကိုယ့်ဟာကိုယ်တော့မကျင်တော့စသချင်းမှာအဲ့လိုမျိုးဟိုပထမဦးဆုံးအနေနဲ့ကျွန်တော်ဒီ AI mind လို့ပြောလို့ရှင်းပြလို့ရှင်အဓိကကျွန်တော်ပုံမှန်အတိုင်းဆိုလို့ရှင်ကျွန်တော်ပုံမှန်အနေနဲ့ကတော့ဟိုပုံနေပါအများကြီးပြောပြီးတော့သဘောတရားကိုရှင်းပြအသေးပါအဲ့လိုသူက life cycle တော့ဘယ်လိုသုံးလဲပေါ့အဲ့တော့ကျွန်တော်ဟို PowerPoint လို့ပြောလို့အဓိကသုံးပြီးတော့ပြောပြတဲ့အများကြီးလုပ်ခဲ့တာပေါ့အဲ့အဲ့ဒါမပါဘဲနဲ့အခုပြောတော့နည်းနည်းစသချင်းမှာစကားတွေကအဲ့လိုမျိုးဘယ်လိုပါရောင်းတဲ့နေရာပြန်ရောက်ဟိုရောက်ဒီရောက်အဲ့လိုမျိုးဖြစ်နေပါလားအဲဒါပေမဲ့ဟိုတကယ်တမ်းအခုကျွန်တော်ပြောရတဲ့ဟာတက်ပို့ပြီးတော့တိတိကျကျအောင်ကျွန်တော်အဲ YouTube channel အဲဘယ်ဝ YouTube channel မှာဟိုလေးလာလို့ရတယ်ပေါ့နော်ကျွန်တော်အဲ့မှာဟိုတင်ရှားပြောတယ်ပြင်တင်ချာတို့ဘာတွေအခြေခံတွေကိုလည်းပြန်ပြီးပြောတယ် Python ဘိုင်းနေလဲကျွန်တော်ဟိုပြောရတယ်ပေါ့နော်အဲ့တော့ဟိုအဲ့ကျွန်တော်ရဲ့ YouTube channel ကိုကျွန်တော်တင်တဲ့ video တွေကိုကြည့်မယ်ဆိုလို့ရှိရင်တော့လုံးဝဒါကိုလုတ်ပြီးတော့အဲ့လိုမျိုးလုံးဝအကျွမ်းနားလေသွားမယ်လုံးဝဆရာကြီးဖြစ်သွားမယ်အဲ့လိုမျိုးအနေနဲ့တော့ကျွန်တော်ယူဆတာတော့မဟုတ်ဘူးဒါပေမဲ့ဒီလိုကျွန်တော်ပေးထားတဲ့အဲ့ video တွေကိုအခြေခံပြီးတော့ခုနပြောတဲ့ Google တို့ Microsoft တို့ဘယ်ပဲဖြစ်ဖြစ် free course တွေတက်တာပဲဖြစ်ဖြစ်စာအုပ်တွေဖတ်တာပဲဖြစ်ဖြစ်အဲ့နေရာတွေမှာကျွန်တော်ကဟိုအထောက်အကူဖြစ်ဖို့ကျွန်တော်ကရည်ရွယ်တာပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ကျွန်တော်ဟိုဖိတ်ပေးလို့လည်းအများကြီးကျေးဇူးတင်ပါတယ်ဟုတ်အခုလိုမျိုးပြောခွင့်ရလို့လေအာပြီးတော့ဟိုနောက်ထပ်ကျွန်တော်ပြောချင်တာကအခုဒီရဲမှာအခွင့်အရေးရှိတဲ့သူတွေရှိလို့ရှိရင်နောက်ပိုင်းဟိုပြပမှာတက္ကသိုလ်တက်တာတို့ဘာပဲဖြစ်ဖြစ်အကိုကလေးလာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဒီပတ်မှအဲ့လိုမေဂျာတွေဘာရွေးရဆိုလို့ရှိရင်ဒီ AI mind တို့ဘာတွေကိုတော့ပို့ပြီးတော့ဟိုရွေးစေချင်တယ်ပေါ့နော် AI ဘတ်တို့ပြီးခုနကပဲ data science ဘတ်တို့ဘာတွေကိုတခြားဟာတွေထပ်ပို့ပြီးတော့ဟိုစဉ်းစားပြီးတော့ဒီဘက်ကိုပို့ပြီးအသားပေးရွေးချယ်စေချင်တယ်ပေါ့ဘာလို့လဲဆိုရင်အဲ့လောက်ကြီးမရှိသေးလို့ပေါ့နော်ဟုတ်အဲ့တော့တခြားတော့ကျွန်တော်ဟုတ်အရင်ကြီးတော့ပြောကြတာရှိရောမရှိပါတခြားမေးချင်တာရှိသေးလားမသိဘူးအာဟုတ်ကဲ့အာကျွန်တော်ကတော့အာပြည့်စုံပါပြီဟောအာခရစ်ရှိလားမသိဘူးခဗျာဟယ်လိုဟယ်လိုခရစ်ဟုတ်ဟိုကလေ community audience ကိုအာမေးချင်တာမေးခွင့်အာaudience တွေကဟို generally မှာမေးထားရတာရှိတယ်။အာဟုတ်ကဲ့ generally မှာခုနကတော့တွေ့လိုက်တာဟို我的個都好啊當會沒沒進的所以是呢沒錄也罷了所以我們麥 unmute 錄俾罷了哦話 data science analyst back ကို tỏa တယ် applying machine learning and job ထပ်ပြီးညဝေပြီးလို့ရပါတယ်哦ခုနကျွန်တော်ပြောတဲ့အပိုင်းမှာတော့ဟိုပါပြီးပြီလို့ထင်တယ်ဗောနော်ဒီတိုင်းဟိုထွင်ထားတဲ့ model တွေပေါ့နော်ခုန machine learning တို့ဒီ AI တို့အဲ့ဒီလိုမျိုးတွေကိုလုံးဝ specialize လုပ်ထားတဲ့သူတွေထွင်ထားတဲ့ model တွေကိုကျွန်တော်တွေကယူသုံးတာပေါ့နော်ခုန data science တို့ data analysis အထူးသဖြင့် data analysis data scientist တမားတွေပေါ့နော် company မှာကျွန်တော်တို့တွေမှာကျွန်တော်လက်ထဲမှာရှိနေတဲ့ data နဲ့လိုက်တဲ့အဲ့လိုမျိုး model ကိုကျွန်တော်တွေကယူသုံးတာပေါ့နော်တခြားဘာမှတော့အဲ့လိုမျိုးရောထူးခြားကြီးတော့အဲ့လိုမျိုးရောမရှိပါဘူးဗျာဟုတ်ပေရပဲတုံးတယ်ဘာပဲတုံးတယ်အဲ့လိုဘယ်လို model ပဲရှိတယ်အဲ့လိုမျိုးရောအဲ့လိုရောမရှိပါဘူးဟုတ်ဟုတ်အဟဟုတ်ကဲ့ကျေးဇူးပါခင်ဗျအဲ့နောက်တော့ဟိုကလေဒီ variables များလုံးရင်ရောအဲ့ဒီ machine learning model ပေါ်မှာ impact ရှိနိုင်လားတဲ့ဟုတ်ရှိတယ်ရှိတယ်အဲ့လိုမျိုးကောင်ဟုတ်အဲ့လိုမျိုး variable တွေများသွားလို့ရှိရင်လည်းမကောင်အဲ့တော့ကျွန်တော်ခုနပြော data တွေကိုလိုက်ပြီးတော့ခုန machine learning ကိုမရောက်ခင်မှာ data analysis ကိုလုံးဝလုတ်ကြတယ်အဲဒီမှာဘာပါလဲဆိုတော့ feature engineer ရဲ့မဟုတ်အခုဒီမှာပြော feature ဆိုတာ a variable ကိုပြောတာပေါ့နော်တချို့ model တချို့ဟိုဟာတွေကကြတော့တချို့ variable တွေကကြတော့ဘာမှမဆိုင်ဘူးကျွန်တော်အဖြေနဲ့ဘာမှမဆိုင်ဘူးအဖြေနဲ့ဘာမှမဆိုင်ဘူးဆိုတာဥပမာအနေနဲ့ခုနကကျွန်တော်အိမ်စိမ်းနှုန်းခန့်မှန်းတဲ့ဟာမှာနော်ဟို variable ကျွန်တော်တို့တွေရှိတယ် variable ရှိတယ်မှာကျွန်တော် variable တွေကိုရွေးရတယ်ပေါ့နော်ဘယ် variable ကဒီအိမ်စိမ်းနှုန်းခန့်မှန်းတဲ့ကောင်နဲ့အလိုက်ဆုံးသုံးလို့ရှိရင်ဟိုအဖြေထွက်လဲဆိုတော့ကျွန်တော်တွေကရွေးရတဲ့အဆင့်ရှိတယ်အဲ့ကောင်ကျွန်တော်တွေ feature engineering ဆိုပြီးတော့ခုန data analysis ဘက်မှာဘက်ချမ်းမှာကျွန်တော်တွေကလုပ်ကြတယ်ပေါ့နော်အဲ့မှာကျွန်တော်တို့ကဟို
ဘာမှအင်ဂျင်နုံးနဲ့ဘာမှမဆိုင်တဲ့ variable တစ်ခုခုဥပမာအနေနဲ့ပြောမယ်ဆိုလို့ရှိရင်လူတစ်ယောက်ရဲ့အသက်အနေနဲ့ကျွန်တော်က variable ဆိုပြီးတော့ထည့်ကြည့်လိုက်မယ်အင်ဂျင်နုံးနဲ့ဒီလူသက်နဲ့အရင်ကြာလို့ရှိရင်မဆိုင်ဘူးလေဟုတ်တယ်မလားအဲ့တော့ဘာဖြစ်သွားလဲဆိုရင်ကျွန်တော်ရဲ့ model ကဟိုခေါင်းရှုပ်သွားတယ်ပြောမယ်လူလိုမျိုးပြောမယ်ကျွန်တော်ကဟိုအခုဟိုတင်ချာအနေနဲ့တော့မပြောသေးဘူးနော်လူလိုမျိုးပြောမယ်ဆိုလို့ရှိရင်တော့ကလေးတယောက်ကဒီခွေးနဲ့ကြောင်နဲ့ပုံတင်နေရယ်ပေါ့နော်သူ့အမေကโอเคသူ့ကိုပြောရတယ်ဒါဒီဟိုနေကခွေးနဲ့ကြောင်နဲ့ဟိုအဲ့လိုမျိုးခွေးတက်ကမယ်ဆိုပြီးပြောရတယ်ပြီးတော့ဗာလုတ်တယ်ဆိုရင်အဲ့ခွေးနဲ့ကြောင်နဲ့ပုံကိုပဲအဲ့လိုမျိုးပြတယ်ပြတယ်မှာဒီမှာပုံနေထဲမှာမတိပဲနဲ့တခြားပုံတပုံဝင်လာရယ်လို့ပဲသဘောထားအဲ့လိုမျိုးမျက်ပုံပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်ဖားပုံပဲဖြစ်ဖြစ်အဲ့လိုမျိုးဝင်လာရယ်ပဲသဘောထားအဲ့ဆိုရင်အဲ့ကလေးကဘာဖြစ်မလဲခေါင်းရှုပ်သွားပြီးတော့ဘလို့ဖြစ်သူကတော့တခုပြောမှာပဲအဲ့ဒီဘလို့မလိုအပ်ပဲနဲ့အဲ့ဒီ data ကိုပါလေးလာမဲ့လေးလာတဲ့ပုံစံကြီးလိုမျိုးအဲ့လိုမျိုးဖြစ်သွားတာပေါ့နော်ဒီ model ကမလိုအပ်ပဲလေးလာဒါကြီးကိုလေးလာလိုက်တဲ့ပုံစံကြီးဖြစ်သွားတာပေါ့နော်အဲ့တော့ဟိုခေါင်းရှုပ်သွားလိမ့်မယ်ပြောရမယ်ဆိုလို့ရှင်လူအနေနဲ့ပြောမယ်ဆိုလို့ရှင်ပြီးရင်အဖြေမမှားပြီးတော့လည်းအဲ့လိုမျိုးထုတ်ပေးနိုင်တယ်နောက်ပိုင်းကြလို့ရှင်ကျွန်တော်ကတင်တဲ့အချိန်မှလို့မတန့်တဲ့ data ကိုပေးလိုက်တယ်လို့မျိုးကြီးဖြစ်နေတာပေါ့နော်အဲ့ဒါပါပဲဟုတ်အဆင်ပြေလာမယ်အဖြေကဟုတ်ကဲ့ပြီးပါတယ်ခင်ဗျာဟုတ်ဟုတ်ကဲ့နောက်ပြီးတော့လေဒီ machine learning နဲ့ပတ်သက်တဲ့စာအုပ်ကောင်းနေဥပမာဒီမြန်မာလိုပဲဖြစ်ဖြစ်ဒီအင်္ဂလိပ်လိုပဲဖြစ်ဖြစ်အဲ့လိုစာအုပ်တွေရောတည်ပြီးလို့ရမှာလားခင်ဗျဟုတ်ဟုတ်ကျွန်တော်အဲ့ဟိုကျွန်တော်ရဲ့ဟို Gmail လေကျွန်တော် share ပြန်ဟိုကျွန်တော်ရဲ့နာမည်ဟိုဟိုကျွန်တော် Gmail ကိုပြီးရင်ကျွန်တော် share ပြန်ပါအဲ့မှာကျွန်တော်ဟို mail ပို့လို့ရှိရင်ကျွန်တော်အဲ့ဒီစာအုပ်တချို့ကျွန်တော် share ပေးပြန်ပါနော်အဓိက machine learning လုပ်တဲ့ခါမှာအခြေခံလိုအပ်တဲ့ဟိုတင်ချာနဲ့ပတ်သက်ပြီးရောဖြစ်ဖြစ် data analysis လောက်တာနဲ့ပတ်သက်ပြီးရောဖြစ်ဖြစ်အဲ့လိုမျိုးစာအုပ်3လေးအုပ်ကိုကျွန်တော်ဟုတ် share ပေးပါမယ်ပြီးလို့ရှိရင်ဟိုဘယ်စာအုပ်ကိုအရင်ဆုံးဖတ်တင်လဲဆိုတာနဲ့ပတ်သက်ပြီးရောကျွန်တော်ပြောပေးမှာဖြစ်တယ်ပေါ့နော်ကျွန်တော်ဟုတ်ဒါပေမဲ့ email လေးတော့ပို့ပေးပါဟုတ် okay okay ကျေးဇူးပါခင်ဗျာဟုတ်မေးခွန်းနေရတော့ဒီလောက်ပါပဲခင်ဗျာဟိုmic ဖွင့်ပြီးရောမေးမဲ့တွေ့လဲမရှိဘူးထင်ပါတယ်โอเคกูไอ้ซ่ากูจะเปลี่ยนด้วยไล่ไปครับเนี่ยขอบคุณครับเนี่ยกูสวัสดีครับโหโอเคครับครับโอเคเราเฉยง่ายไปพี่แล้วกูโหลชินเลยเกลอจาไปในตัวกูสมบัติขอบคุณติดมาเลยอะแล้วเราก็กูนำซ้องอ송แต่นี่แหละป่ะเนาะเราตะเกยตีจินตาทุกคนมีขึ้นมาเลยบาเลยสรุปเราทีนี้ก็เยข้างจริงหมดเนาะเราที่ artificial intelligence เนี่ย machine learning ฉีดล้างกูဘလို့စတင်ကြမလဲဆိုhonestly ပြောရလို့ရှိရင်ဒီကောင်းစင်ဖြစ်လာတယ်ဆိုတာကျွန်တော်တို့ကိုယ်စီမပိုင်ကို gas တယောက်အနေနဲ့ဖိတ်ပြီးတော့ call တစ်ခုလုပ်ချင်တဲ့အတွက်ကြောင့်မို့လို့ဒီကောင်းစင်ရောဆိုတာဖြစ်လာတာပေါ့เนาะအဓိကကောင်းစင်အရေးမကြည့်ပါဘူးကျွန်တော်ရဲ့ speaker အရေးကြီးอ่ะအဲ့တော့ကိုယ်စီမပိုင်အနေနဲ့ကျွန်တော်ဒီတင်နန်းတစ်ခုအနေနဲ့ဖြစ်စေနောက်ပြီးတော့ကျွန်တော် YouTube channel ကနေဖြစ်စေပေါ့เนาะဒီ AI နဲ့ machine learning နဲ့ပတ်သက်တဲ့ knowledge sharing ကိုလုတ်ဖြစ်ဖို့လုတ်ဖြစ်နေပြီပေါ့เนาะအခုဆိုရင်လုတ်နေပြီအဲ့တော့လုတ်ဖြစ်ရတဲ့အဓိကရီကာအကြောင်းရင်းခေါ်မလားရွေချက်ခေါ်မလားဘာကြောင့်ပေါ့เนาะကျွန်တော်ဒီလိုမျိုးဒါရီကတကယ်ဆိုလို့ရှိရင်ခက်ခဲပါတယ်ပေါ့เนาะကျွန်တော်မြင်ရတော့ခက်ခဲပါတယ်အဲ့တော့တအားကြီးလဲဟိုတိတ်ပြီးတော့မတွေ့ကျက်သေးရဲ့ဘာသာရပ်တွေဖြစ်တယ်နောက်ပြီးတော့ခက်လဲခက်ခဲမယ်ပေါ့เนาะနားလဲဟိုလေ့လာဖို့လဲခက်ခဲမယ်ဆိုတော့ဒီလိုမျိုးပညာရပ်တွေကိုဟို sharing လုပ်ပေးဖြစ်တဲ့လုပ်ပေးချင်ရတဲ့အကြောင်းရင်းလေးပေါ့เนาะအဲ့ဒါလေးကိုတစ်ချက်ရှင်းလင်းလို့ပြည့်စစ်ချင်ပါခင်ဗျာနောက်ဆုံးအနေနဲ့ပါဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အဲ့တော့ကျတော့ခုနဟိုအကိုပြောရတဲ့မှာလေအဖြေတော်များပါပြီးသားပါအဓိကတော့အဲ့လိုမျိုးခက်ခဲတယ်ပြီးလို့ရှင်ရှားခက်တယ်အဲ့လိုမျိုးအပိုင်းနေပါတော့အဓိကအတိုင်းမဲ့ကျွန်တော်အခုဟိုတေချာထပ်ပြီးတော့ဟိုချက်ပြောရမယ်ဆိုလို့ရှင်ကျွန်တော်တို့ဒီဘယ်ဝန်းပေါ့အကုန်လုံးတူမယ်ထင်ပါတယ်အခုကျွန်တော်တို့ education contents တွေလုပ်နေတဲ့သူတွေအားလုံးလည်းအဲ့လိုပဲကျွန်တော်လည်းနည်းနည်းတချို့သူတွေစင်တူမယ်ထင်တယ်ရည်ရွယ်ချက်ကဒီအဖွဲ့ကိုစပြီးတော့ကျွန်တော်လုပ်တဲ့ရည်ရွယ်ချက်ကဘာလဲဆိုရင်ကျွန်တော်ကဟိုကိုရီးယားရောက်လာတယ်ရောက်လာပြီးတော့ဒီတက္ကသိုလ်တက်တဲ့အခါမှာပြောမယ်ဆိုရင်ဘာသာရဲ့အကြောင်းဘာသာစကားအကြောင်းလည်းပါတယ်ဘာသာစကားခက်ခဲကြောင်းကျွန်တော်ကျောင်းမှာဘာမှနားမလဲဘူးအတန်းနေမှာအတန်းဒီမှာဘာနားမလဲဘာလုပ်ကြလဲဆိုလို့ရှင်ကျွန်တော်လုပ်ခဲ့တဲ့ဟာတွေဟိုအတန်းမှာတင်ခဲ့တဲ့ဟာတွေအကုန်လုံးကကျွန်တော်ပြင်ပမှာပြန်ရှာရတယ်အထူးသဖြင့် YouTube ပေါ့နော်အဲ့မှာအဲ့လိုမျိုးပြန်ရှာတော့ဟို
အဲ့အရန်ကိုကျွန်တော်ကျေးဇူးတင်တယ်ပေါ့နော်အဲ့လိုမျိုးကိုကအဲ့လိုမျိုးရှာလို့ရတယ်ဆိုတဲ့ဟာကိုအရန်ကျေးဇူးတင်တယ်အဓိကကိုအဲ့အကြောင်းမို့ပဲဒီကျွန်တော်ဟိုပြီးလဲပြီးတော့ကျွန်တော်လည်းပညာတစ်ခုအဲ့လိုပညာရည်လည်းအဲ့လိုမျိုးနည်းနည်းလေးလည်းအဲ့လိုမျိုးတိလဲတိလာအောင်ဟိုပြန်ပြီးတော့ကိုက sharing လုပ်တဲ့သူနေရာအနေနဲ့ပြန်ပြီးတော့ရှိချင်တာပေါ့နော်ပြီးတော့နောက်တစ်ခုကဘာလဲဆိုရင်အဲ့လိုမျိုးခုနပြောတဲ့ကျွန်တော် YouTube တို့ဘာရီယန်တကယ်လေ့လာတဲ့ AI တို့ဘာလို့ညာ Python program ကျွန်တော်ကလုံးဝ self study ကိုလုပ်ခဲ့တာဟောလေ့လာတော့ပြဿနာဘာဖြစ်လဲဆိုရင်ခုနဟိုအမှပါတဲ့ဒီအခြေခံဆိုတဲ့ဟာကျွန်တော်တို့အခြေခံမဟုတ်ဘူးခက်ခဲနေတဲ့အပိုင်းနေပြီးလို့ရှိရင်အမှလည်းထပ်ပြီးဘာသာစကားအင်္ဂလိပ်စာကိုဘယ်လောက်ပဲဟောပဲဖြစ်ဖြစ်တကယ်ညာစဉ်းစားကြည့်ရအောင်ငါ့ကိုဒီဘာရက်တစ်ခုခုပဲဖြစ်ဒီတစုံတစ်ခုပဲဖြစ်ဖြစ်မြန်မာလူရှင်းပြအရန်ကောင်းပါပဲဆိုရဲအဲ့ဒီ feeling ကလည်းအရန်ကိုအဲ့ဒီကလေးကရှိခဲ့တာပေါ့နော်အဲ့တော့နောက်ပိုင်းကျတော့ဒီဟာလုတ်ပြီးတော့အဲ့နှစ်ခုလုံးအဲ့ရွယ်ချက်နှစ်ခုလုံးကိုကျွန်တော်ကဟိုအကောင့်ထဲပေါ်ဖြစ်တာပေါ့နော်အဲ့ဒီမှာမှဘာရက်တွေကိုရွေးကြည့်လိုက်တော့ကျွန်တော်ရဲ့ဟိုလေချောင်းပိုင်းကိုကျွန်တော်က sharing လုပ်မလားဒါမှမဟုတ်လို့ရှင်တခြားအပိုင်းကို sharing လုပ်မလားစဉ်းစားကြည့်ရဲ့အခါကျတော့ကျွန်တော်လေချောင်းပိုင်းဟာအရန်ကိုဟို specific ဖြစ်တယ်ဒီဟာအတွက်ကိုလိုတဲ့သူပဲဒါကိုတုံးလို့ရမှာအဲ့လိုမျိုးတစ်ခါကျွန်တော်ကဟို general public ကိုပို့ပြီးတော့ကျွန်တော်ကဟိုရောက်စီခြင်းနဲ့ဘာသာရက်မျိုးပို့ပြီးတော့ဟိုရွေးကျင်တယ်ဗောနောပို့ပြောအကျိုးများမင်းဟာကိုရွေးကျင်တော့ဘာတွေရောက်လာလဲဆိုရင်စဉ်းစားကြည့်လိုက်တော့ဘာတွေဟိုဖြစ်လဲဆိုတော့ဒီ machine learning ဘိုင်းတို့ခုနအဲ့ python programming ဘိုင်းတို့ပြီးလို့ရှိရင် website လုပ်တဲ့ဟာတို့ဘာတို့ညာတို့အဲ့လိုမျိုးဘိုင်းတွေဘက်ကိုပို့ပြီးတော့ကျွန်တော်ဟိုအားဆိုင်မိတယ်ဗောနောအလုံးရင်လုံးရင်လည်းဟိုစစချင်းမှာတော့ကိုယ်ကိုယ်လည်းမတေချာသေးဘူးရှင်းပြရတယ်ဘာရလဲနည်းနည်းဟိုရောက်ဒီရောက်ဖြစ်နေတော့မယ်ဘာအတက်နိုင်ဆုံးမြန်မာမှုပြုပြီးတော့ရှင်းပြတဲ့ခါကျတော့ရှေ့မှာလည်းအဲ့လိုမျိုးမရှိတော့အာအဲ့တော့အဲ့လိုလုံရင်းနဲ့ပဲဟိုတော်တော်များများကြည်ကြတယ်အားပေးကြတယ်ကောင်းတယ်လို့တချို့ဟိုဟာဆိုရှင်လည်းကောင်းတယ်ဆိုပြီးအဲ့လိုမျိုးပြောကြတယ်ဟိုအသိမှတ်ပြုတဲ့အဲ့လိုမျိုးစကားတွေလည်းအဲ့လိုမျိုးလာလာပြောကြတယ်အဲ့လိုမျိုးလုံရင်းနဲ့ကိုယ့်ကိုယ်အဲ့လိုမျိုးအားတက်ရင်းနဲ့ဒါတွေကိုဆက်ပြီးတော့အခုချိန်ထိအဲ့လိုမျိုးလုံဖြစ်လာတယ်လို့ပဲပြောလို့ရတာပေါ့နော်ဟုတ်ကဲ့အဲ့တော့ဟုတ်ဟုတ်ကဲ့ပါမြကိုစမပါကျေးဇူးအများကြီးတင်ပါတယ်ဟုတ်ဟုတ်နောက်လေကျွန်တော်တို့ခါခွင့်တင်ခဲ့လို့ရှိရင်ပေါ့နော်ဆရာပြောတာကျွန်တော်မှတ်ထားလိုက်တယ်နော်တိတ်ပြီးတော့အားမရဘူးတဲ့အဲဒီထက်ပို့ပြီးတော့ဟုတ်ကဲ့ကောင်းကောင်းလေးချစ်ပို့ပြီးတော့ sharing လုပ်ချင်သေးတယ်လို့ပြောရဲဆိုတော့အကယ်၍နောက်ပေါ့နော်ကျွန်တော်တို့topic council တခုခုနဲ့ပတ်သက်ပြီးဖြစ်စေနောက်အားအကြောင်းတခုခုကြောင်မွေးဖြစ်စေပေါ့เนาะကိုဘက်ကလည်း sharing လုပ်ပေးခြင်းတဲ့အခါမျိုးမှာ welcome ပါကျွန်တော်တို့ကျေးဇူးပါတယ်ခင်ဗျာဟုတ်โอเคနောက်တစ်ခေါက်ဆိုရင်တော့အတန်းနိုင်ဆုံးဒါပေမဲ့ဒီကောင်လေးကခုနကကျွန်တော်ပြောလို့မရဒီပါဇက်နဲ့ပဲတီးတန့်ပြောရတာကြီးအလောက်ကြီးဟုတ်ကဲ့အဲ့လိုတခုအဲ့လိုမျိုးကျွန်တော်အဲ့လို screen share ပြီးတော့ပြပါဗျာအဲ့လိုမျိုးလေးလုံးလို့ရတယ်ဆိုလို့ရှိရင်တော့ကျွန်တော်အများကြီးပဲအဲ့လိုမျိုးဒီထက်ပို့ပြီးတော့ဟိုဟာဖြစ်နိုင်မယ်လို့တော့ထင်တယ်ပေါ့เนาะနောက်ပိုင်းကျရင်အခွင့်အရေးရှိအဲ့လိုမျိုးလေးလဲဟိုလုတ်ပြတော့တေချာရှင်းပြခြင်းပေါ့ခုန data တွေဆိုတာဘလို့ပုံစံရှိလဲပြီးလို့ရှင် embedding ကနေပြီးတော့အဝင်ဓာတ်ထည့်လိုက်ရင်အထွက်ကဘလို့ထွက်လာတယ်ပြီးလို့ရှင် machine learning ကတခြားဘာသာရပ်တွေနဲ့ဘလို့ဆက်ဆက်နေလဲအဲ့ဒါတွေအကုန်လုံးကတကယ်ကြောက်လို့ရှင်ပုံနေပဲသိရမလားပုံနေအဲ့လိုမျိုးပဲဆိုတော့အဲ့အကြောင်းမို့လဲနည်းနည်းပါတယ်ပြီးတော့ကျွန်တော်ရဲ့ရှင်းပြမှုအားနည်းတာလည်းပါတယ်ပြီးတော့ပထမအဦးဆုံးအနေနဲ့ဒီလိုမျိုးတခြားသူတွေနဲ့အခုလိုမျိုးဟို live အနေနဲ့ပြောရတာလည်းပါတယ်ပေါ့နော်အဲ့လိုမျိုးကျွန်တော်ရဲ့ချွင်းချက်အများကြီးကြောင့်ဟိုအဲ့လောက်ကြီးကျွန်တော်ကိုယ်ကိုအရင်မကျေနပ်တာပဲဖြစ်တယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းအရင်အားနာပါတယ်တကယ်လို့နောက်အခွင့်အရေးရှိလို့ရှင်ဒီတက်ပို့ပြီးအများကြီးစူးစမ်းပြီးတော့ပြောပါမယ်ဟုတ်အာအဲ့လိုမဟုတ်ပါဘူးခင်ဗျာတကယ်တော့အဆင်ပြေပါတယ်ကျွန်တော်တို့ဒါ opening question ဖြစ်နေရပါဟုတ်အခုရှင်းပြပါတော့ပြောပြပြတာပါအဆင်ပြေပါတယ်ညာကြီးပဲဟုတ်ကဲ့ဟုတ်ကဲ့ခရစ်စတီးယားဆိုရင်ဒီနေ့ call လေးကိုအဆုံးသတ်ရအောင်နော်โอเคครับเนี่ยเอากูซมินป่ายมาเจซุอายจิมาเนี่ยรอบแทบเอาพาเพิ่นติ้งเลยใช่มั้ยแทบพี่แล้วอายาเยที่ชิมปะไปหมดเว้ยอะกูเนี่ยโอเคครับโอเคครับจนเอาเซอีเมลนี้แชร์ไปได้ป่ะมั้ยครับโอเคครับครับอีพี่อ่ะเราสีไปโปไปเลยครับเนี่ยเราดีโอเคครับเราโปไปเลยครับโอเคครับครับเก็บป่ะเจซุป่ะเนี่ยเจซุอายจิมาเลยครับအဲ့အဲ့ဆိုကျွန်တော်ဒီ call လေးအန်လိုက်တော့မယ်နော်ဟုတ်ကဲ့ပါအားလုံးပဲကျေးဇူးများကြီးတင်ပါတယ်ဟုတ် good night ပါခင်ဗျ